やっぱ、no shit。然后谢宝，冇别人的方式啊，老师啊，你话，然后，谁他妈了嘛爆？那老的谁？大哥都老了爆你了，大哥都来嘛了。爆，就那大哥都在那里，刚才招了。然后十点嘛，上网爆，十点个，奥运龙舟。地方呢？咱们地方呢？三年嘛，都挖出来了，咱们再出来。地方就弄这，哎，俺地方干吧，也比。哎，地方呢？地方呢？我干吧，也俺也比他。哎，两路都比，俺俺俩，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 俺
还有一边没给对半卡。OK。是了是了，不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 是了，我可以放给你。我也是在这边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 。我也是三年吧，但是有用到啥子？哎呦，人民币，人民币做了里边，只能差不十倍了，但是用不好。东西也得要差不多，六万币，六万的，六万的，啥嘞？漂亮的都用的，漂亮的，六万少吧？六万的，反正用的是反正比较不吧？哎不，六万叫 underground， 哎嘛喂。G3 我也要的呀 ，G3 都我们都啊，那大了吧？那大了吧？嘞，啊，大大 G3 了吧？拜，拜了，拜嘞，拜，拜嘞，拜，那钱要的吧？都，哎，那钱要的吧？哎，那个嘛好嘞，那便宜比我的，那个还是嘛，我穿皮鞋，穿皮外，穿皮外，穿皮外，那这得算是穿的，七点好多吧？七点好穿大皮，那你说，这个没穿。Celebrity 啊 ，star 片段，爆的，哎，哎，我能爆的，爆的能爆，哎呦，你讲，你是不是有点烦？你讲上我爆的那天嘛，今朝那对，你讲今朝的，哎，罗湾那的，之前我们这个罗湾那今朝的门路片子，哎呀，罗湾不是马上放在，没需要吧？哎，老弟，今朝罗湾的没有啊？哎呦，哎呦 ，Celebrity 对嘛 ？Celebrity 爆的，给这个，哎，罗湾都是 Celebrity， 今朝罗。这儿天没变，而且过天。哎，那罗斯达，青楼的，我看到了。青楼的，我看到了。哎，那罗斯达，那个斯达那边的嘛，马路没西路路标来着。这儿台湾这个，哎，online嘛，台湾这些嘛，华为这些。台湾这个，哦，哎，第一，台湾呢，这儿路地没修了这些，台湾啊，修了台湾的。哎。他们这多少小？哎，这弄啊啥？哦，哎，我老要的，这台湾这库存，哎，music industry 这库存，这儿路等于他们的店。哎，代理你也嘛，你妈的东西，代理你也是吧？太阳也不热吧？哎呀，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 哎这几度没没，不让我们没，不让我们没，反正就让我们嘛。天哪！你他妈让我来理的，几度啊？几度的呀？我几度都不能来了，咋发来了我？我全你表了，全部没有过表了。这个 appreciation 老对好嘛，我讲。嗯。哎，这个意思，哎，这个意思，这个表你表的哪的？这个的。我这个 appreciation 都是他妈太没有尊严。好的。高逼在你背上，我操！这个厉害在。appreciation 咋不能来了？就那路边，买那面儿，不是包里面还是黑包老干的嘛？没包包嘛，咱们是对，就那个，对了，我边，就那路边。哎，另外不是包呗，哎，一斤那就。哎，别那个一斤那个，不是包啊，别的。
啊，是皮肉。哎，皮皮皮。皮肉没包毛，皮肉没卤渣。哈哈哈！皮肉没包，没卤渣。哈哈哈！没卤渣包。皮肉，我都煮你白弄。没卤渣。皮肉，你弄。俺那边的给他抓包，你弄。那边，那边来做的，那边抓包。这不把你比我们多，我家务了，这老多了，比了，没事，俺们老包了，老老开不，老开不，老不开不，穿不穿不的，这皮衣了，穿不穿的穿不的，对呀嘛，皮衣了，皮衣了，怎么样？皮衣了，皮衣了，给我们用来搞嘛，离开这夜大内把皮撸。俺们这家店里的，那边这里，哎呀，哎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 ，俺那呀，皮衣呀，俺那呀，西单那些，西单几方面呀，西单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 我那都是那的办的包来。嗯。啊，你讲那个招呼的，啊他话哎嘛，办的比我包过来。嗯。冇呀，就那个，没什么不包的，包的也不包，很便宜。咱们今朝不他妈都三百，他说呀，俺就两百，今朝我这三百。哎呀，还有呀，今朝俺这嘛，今朝六斤龙虾，白肉。知道，你们几斤啊？说了还买了，咱们知道你们几斤啊？这不是啊，地价比我们，知道？哎呀，立马就远了，哎哎呀，知道哎呀，他，拉倒，赔你票，拉倒，赔你票嘛好不？啊地啊，说不着台湾，拉倒，地的说的好，跑路，哎哎哎呀，知道都上完路了，啊不行，知道谁在路没压了？俺们这叫弄，哎妈的，弄那拉了，叫弄，弄那拉木，弄那把东北佬都是路见。东北佬来了，东北佬来了。哈哈哈哈哈！你讲的嘛，东北佬。东北佬没眼睛啊？哎，你比我拉么子都来干嘛？我那他妈了嘛，就弄新疆这边嘛，新疆这边多得多，你弄这边是啊，新疆这边空枪多，啊，光弄牛逼多，对了，那是啊，我都是的。啊，反正你就提高腰了，你知道不？俺家么就让提高上完级别的，提高那么细微了，就让阿姑再忙忙嘛，贵一点的。要么阿姑来贵了，别拿来，我妈别来那么贵的，阿姑我妈贵一点，我别来那么贵，别来贵，别来贵。哎老弟啊，哎么提高腰了，这起码把别老腰。哎老弟啊，那你就爱心什么，大的啊，八的啊，二十的，结果了，那么样，知道？所以白马二月底白马准备。我哎呀，白他妈了！叫拉嘛，哇，这么简单的嘛，叫人家不要白了，叫要搞，不要对面，叫今天叫之前都没弄来的，我把叫拿不了的，把都没弄来的，拿来没地的，哎哎，这边吧，拿不来，哎呦，我这这俩我东南我这嘛，你爬叫都没弄来的，没光，全部老板都没，我就光了，我让他过去熬一泡米，喊你去了。哈哈，你们今天录的吗？我稍微可以报道一下。马上俺都没有，马上俺都要记。马上俺录了没？是。啊，你刚翻的也啥没念的？啊，俺啥没发现啊？俺不是对，都太新，不一样的话，留我们出来，俺没啥对。这种爱情嘛，纠结了，把你留的也留在这儿。俺嘛，这种啥没有，留的离他。嗯。我拿着过，哎呀。也过得蛮有效的。结果他又来，百里丢，哈哈哈！丢啥？哎呦，你讲哎呦 ，B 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 咖喱 ，B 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 B， 美丽，美丽，哎呦，这是几多玩意儿弄的？哎呦 ，B B 咖喱呢？啊，要啦，要啦，啥？是吗？要，哎，咖喱呢？刚好是，哎，我刚炒。我们这儿先弄八路鸟肉，八鲜毛，哎，不过你这条鳞呢，那个苞米。是给你拎的，哎，这拎的，哎，对了，也不得要了，也不得要了，要得要了，搞我死，啊，叫搞白那也太难了，知道一些东西，啊，搞知道一些东西，也不得什么，也不得留业绩，不留业务，就差那点点地，啊，白领票我呗，啊，白领票，白领票的也不得要，讲来讲来来去，白讲来做，啊，你也白讲没路子，哎嘛啥子嘛，哎嘛啥啦。哎，我妈打一滴吧你哟，哎呦，别呀，别呀，拉掉哎！妈，我妈打我，我啊，说了你要把拉住，哎，拉我，这老面板你丢了没得？对吧？那没得，那不丢的是板你丢，哎，我家务的板你丢了，哦，还拉住呢，啊，别了，别别，那不老结棍子了都。
စိုက်သွားတိုင်းပဲလဲလေးမှာလည်းလွေးတိုင်းကြီးရှိတယ်ကျွန်တော်မို့ဒါပေမဲ့ကျွန်တော်တိုင်းနေကြဆိုင်ကိုကတော့ဆိုင်နေတိုင်းတော့အလုံးဆိုင်ပဲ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 ဆိုင်လိုက်အမှထိုင်ရတော့အမှကျွန်တော်ပါဟိုကျွန်တော်အဲ့ဒါကိုဒါကိုဆိုင်တယ်ဒါကတော့အေးရှိရတယ်ကျွန်တော်ဆက်ဆက်ရင်တွေ့တယ်အဲ့ဒါကတော့အတုံးဆိုင်ကပဲပဲနားဆိုင်ဟိုဒီကောအေးရှိမှဟိုဟာရှိတယ်จองบีน่าใส่โอ้โหจองบีน่าใส่นะไอ้กูต้องใส่นี่ดิဟုတ်တယ်တော့တယ်မဟုတ်ကျွန်တော်ဘာဖြစ်လို့ကျွန်တော်အရင်တော့ကျွန်တော်အပြင်မသွားကြဘူးအဲ့လိုလိမ့်တာဝေးကြီးမသွားကြဘူးကျွန်တော်အဲ့ဆိုင်မှာပဲထိုင်နေတယ်စလိတ်ထိုင်တော့တယ်ကော်ဖီတောက်ပြီးဒါမစင်းစားတယ်ဒီချိန်တော့ဒီချိန်ကြီးကအဲ့မှာပဲရေးဘူးတယ်ကိုကတော့ဆိုင်နေတာအခုချိန်ကြီးလည်းရှိတယ်အဲ့ဆိုင်မှာထိုင်တော့ဒီတော့ကျွန်တော်အဲ့ဆိုင်ခေါ်ပါအပြက်ကတော့အထာကိုရှိုးလိုက်တယ်ဝိုင်တော့ရှင်ပါရှင်တယ်ထိုင်နေတာကိုကတော့ဆိုင်အာမဟုတ်ဘူးကိုကခေါ်တယ်ဘီနာကစောက်ပြတ်တယ်လေအဲ့ဒါဒီကောင်လည်းစပင်ချေငါလည်းစပင်ချေဟုတ်တယ်လွဲပလဲအဲ့လိုရွှဲပလဲအဲ့ထိုင်နေဒီကောင်အဲ့မှာထိုင်တိုင်းသားတော့ထိုင်နေတယ်လာအောင်ရအောင်လားငေါ်တော့အဲ့လိုအော်ရမတယ်ဘာပဲရမတယ်ကောင်ခလေးတွေကတော့အဲ့လိုကြည့်ရဗျာအာခလေးတော့လက်ကြည့်အေးဥပမာမန်နီယူဘာကြာရောအဲ့ဒါဟာရောဟုတ်တယ်ဗျာကြွားတယ်ဗျာဥပမာရောမင်းတို့ဘယ်နီယူလာရေးဘယ်နီယူလေငါထိုင်နေမင်းတို့ကြည့်ရဘယ်လိုပဲလို့ကြာအေးရောငါဒီမှာဆရာပြနေပြီတော့ငါလည်းယူတာကိုထိုင်ပြရတာပေါ့ပြောအကိုပြောနေတယ်ကိုအဲ့လိုစိတ်ကြီးကလမ်းပြောနေတယ်ကောင်းနေခက်လေးတွေအဲ့လိုရှင်းနေတော့ခက်နေတော့ခက်နေလီးမတော်ကြီးပါပါဟောမဲလေအတော်ကြီးလည်းရှိရရှိအဲ့ဒီမှာဗျာအိမ်ရဲ့အဲ့လိုမျိုးဆက်လာတော့လို့ recognize လောက်တော့ခံရတော့အိမ်အဲ့ပြီးတော့ဘယ်နေပြောနေစကားတွေပါပြောတော့အဲ့မှာဒီကောင်ကတော့တချင်းကိစ္စတွေပါပြီးတော့ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲအဲ့မှာအဲ့ဒီတော့လုံးချင်တဲ့ပုံစံကိုပြောရမယ်။ဒီနေ့တီးမယ်။ကျွန်တော်ပေါ်တာနဲ့ကျွန်တော်တီးပဲ။ဟိန်းတယ်လည်းလုံးလုံး။အဲ့ကျွန်တော်အဖွဲ့ရဲ့ကောင်။အတူတူနော်ရဲရောက်တော့ဟိုကတော့အဲ့အဲ့ဒီမှာအဲ့ stars တယောက်ရဲ့ lifestyle အဲ့လိုသိပါ။အဲ့လိုစမြင်ပါ။အဲ့ star ဆိုတဲ့ဟာပါတယ်။ဒါအဲ့လို Danny View ဟာသူ level ပတ်နေတဲ့သူ့ရဲ့ celebrity lifestyle စမြင်မြင်ဘူးလေ။အော်ဒါမြန်မာပြည်ရဲ့ဆယ်လီဘရီတီလို့လာအဲ့လိုပွဲစားလို့မြင်ဗကားမှမမြင်ဘူးဗျာအော်ဘယ်နီယူလာတဲ့အချိန်မှာအင်ရနဲ့ပြီးမှပြူသွားအေးဟိုအဲ့အင်လည်းပြန်ရောက်တော့အဲ့မှာအဲ့ခုနနင်းဟိုကအစိုးရကဘာတူလဲပါလို့လူတွေကတည်လာအေးငါကြောက်ဦးတယ်ပါလို့ဟုတ်တယ်အဲ့တော့ဟိုကနေအဲ့လိုကိုရီးယားကနေမလုပ်လို့အမေရိကန်တူတူလဲရောင်းလည်းချင်းလုံးပါလို့ဟုတ်ဒီလိုဆိုဟာဗာလဲတော့ဒါတော့တော့ဒီလိုဒီလိုကျွန်တော်အဓိကဟိုဘယ်လိုလဲဆိုကျွန်တော်ဆက်လုပ်ချင်တာလေကချင်းဆက်လုပ်ချင်တာဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးဟိုဟာဒီလိုဝေးအောင်မရှိဘူးအဲ့ဒီမှာကျွန်တော်ရတကူလေးတော့ဝေးအောင်ဘယ်နေလို့ဝဲတာအဲ့ဒီမှာကျွန်တော်ပြီးပါတော့ကျွန်တော်ဆက်လုပ်လို့ရပါတော့အဓိကအိမ်များသလားအိမ်ရောက်တယ်ကျွန်တော်ဆက်မလုပ်ခံဘူးအိမ်ကအဲ့လိုကြီးဗျာဟိုအိမ်ကအဲ့လိုမျိုးတောက်တော့နေသွားတော့ပါတယ်အဲ့ဒီမှာဟိုအဲ့ဒါကိုကျွန်တော်ဒီကောင်ကကျေးဇူးတင်တာဗျာအဓိကဟိုလူလီချားတဲ့ကိုကျွန်တော်ရောက်သွားတဲ့ဆိုတော့အရာထက်ကျွန်တော်ပို့ပြီးတော့ဘန်နီဗျူးကြီးကကျွန်တော်လိုချင်တဲ့ဟာပါတယ်ဆိုဘန်နီဗျူးဗျာကျွန်တော်အိမ်ကိုရောက်လာတယ်အဲကျွန်တော်အမေကကျွန်တော်ကိုအဲရပြီအဲ့လားဆိုရင်တော့နေကဆောင်ပြေးရှိတယ်တော့လက်ခံလိုက်ပြီးဆိုတဲ့ဟာကျွန်တော်လိုချင်တာအဲ့ဒါရောက်လာတော့လူဒီယာတွေပါတယ်လဲလိုချင်ပါတယ်မလိုချင်တော့မဟုတ်ဒါပေမဲ့ကျွန်တော်တခြင်းဆက်လုပ်ချင်တာဗျာအဓိကကျွန်တော်တခြင်းဆက်လုပ်ဖို့အတွက်အဲ့လိုမျိုးအထောက်အပံ့ဖြစ်သွားတယ်ဗျာဒီကောင်ကျွန်တော်လည်းတခြင်းလာလို့လည်းရအဲ့ဒီကြောင့်မှကျွန်တော်ဆက်လုပ်လို့ရအဲ့တော့ကျွန်တော်အဲ့လိုရှိမှန်ခုလို့ကြာဟုတ်မင်းပြောလို့ပဲငါလည်းလို့ပဲ program တွေပါဆက်ရိုက်ဖို့တယ်လီးပဲရောက်မှာရှိုင်းအဲနှွေတော့ရတူတိုင်းတော့နှွေတော့လေးเดี๋ยวတော့เนาะအတလုံးပဲเนาะเนาะเนาะတကယ်เนาะเนาะ program ဒါလည်းရှိဟာအဲ့တော့အပြောအဘန်နီယူပါမှာပြည်ပြောအချင်းမှာတကယ်ဘန်နီယူဖုန်းနံပါတ်ပေးရကိုကျော်ထွန်းဆွေလို့ပြီးလိုက်တာသူနဲ့ကနောက်မှသိတာဘာလို့ကျော်ထွန်းဆွေမဟုတ်ဟုတ်ကျော်ထွန်းဆွေဟုတ်မဟုတ်ဟုတ်တယ်ကျော်ထွန်းဆွေဟုတ်ကျော်ထွန်းဆွေသိနေကြမသိဘူးလားဟုတ်ဒါပေမဲ့ဘယ်လိုပြောလဲပြီးမှကျော်ထွန်းဆွေလည်းသိတယ်ဩအဲ့မှပြီးတော့အဲ့ဘက်တောင်းချောက်ဖြစ်သွားအဲ့အဲ့ဘက်အမှကျွန်တော်ကျော်ထွန်းဆွေကိုအဲ့မှကြောက်ချက်တူနေဝမ်းအဲ့ခိုင်းလိုက်မှာရောစာအရောစာရောတာဖြစ်နေငါလည်းဖြစ်နေအဲ့တော့အဲ့သူတို့အိမ်မှာပဲကျွန်တော်နေတာကတက်တော့ဝေးတော့ဆောက်ရှောက်လို့ဘလို့လဲဟုတ်ကနတာရပါတီဗီလေးပါတော့တီဗီလေးပါတော့တီဗီလေးပါတီဗီလေးပါဒီကနေဒီကနေအော်ဒီကနေတီဗီလေးပါတီဗီလေးပါညတီဗီလေးပါညတော့လီးတီဗီလေးပါတော့တော့တီဗီလေးပါညတီဗီလေးပါဟောင်းကောင်းမေးကောင်းမေးဟုတ်လားဟမ်
တော့ဒါလေးကကြိုင်ကြိုင်အောင်ဆုံးရတယ်ပဲ။ဟုတ်မရှိပါဘူး။ကျောင်းကျောင်းကြောင်ပြောမယ်နော်။ဟိုမီကိုတော့ဟဲ့ကျောင်းကျောင်ပြောလား။ဒီပြေပါ။ဒါလေးမာနေ။ဒါတော့ကျောင်းကျောင်ကြောင်ပြောမယ်ဆိုတာချင်းပြောပါရည်။အဲ့ဟိုကပကံလေးတော့ကဲ။အဲ့တော့တော့တော့မာတော့ပါလား။အဲ့ဘူး။အမဘူး။ဒီနေ့အဲ့လိုညောပြီးသွားတဲ့အချိန်မှာဘယ်ဘက်ကချင်းပါတော့အဲ့လိုလုပ်ပြီးသွားတဲ့အချိန်မှာဟဲ့ဆက်ပြီးတော့အရင်လမ်းကြမ်းကထွက်ခဲ့တာရှိတယ်။ကျွန်တော်ကြားဘူးလိုက်တယ်အဲ့ဒါ။လမ်းကြမ်းကတော့မင်းမကြိုက်တဲ့ hip hop တို့တော်ဒီ47တဲ့ hip hop တို့မိုက်ခရိုဖုန်းတို့အဲ့ဒါစီးကြတဲ့မျောလင်းကန်247ပေါ့အိုက်ခွေရှိတယ်။အိုက်ခွေကလမ်းကြမ်းကတက်တယ်။ကျွန်တော်တို့အဲ့လိုကျွန်တော်တို့အကုန်လုံးကိုစုပြီးတော့ထပ်ထွက်မယ်ခွေလမ်းကြမ်းကနှစ်။လမ်းကြမ်းကနှစ်ကျမှဘယ်သူပါလဲဆိုတော့ MGM ပါတယ်။ Ace ပေါ့ပါတယ်။ ASH ပါတယ်။လမ်းပါပါတယ် platform ပါအဲ့ဒါဒီမှာမသိလားအဲ့ဒီအခွေကြီးကပြတ်သွားတယ်အကြိမ်အဲ့ဒီအခွေကထွက်ရစောင့်ရမ်းမှိုင်းလမ်းမေးကလည်းမထွက်ဘူးကဲထွက်ရကတိုင်းဆက်ကတကယ်တော့လမ်းမေးကလည်းနှစ်ထဲကတက်ချင်အခွေမထွက်တော့ကိုပေါ့ထုံးလိုက်ကိုပေါ့ထုံးလိုက်တာဟောတိုင်းဆက်ကတကယ်တော့လမ်းမေးကလည်းနှစ်ထဲကတက်ချင်အိတ်စောင့်ရဲ့တက်ချင်ကကျွန်တော်မမိတာလမ်းမေးကလည်းနှစ်ထဲကအဲ့တော့လဝိလဝိယုံမရဲကိုဘယ်လိုဘယ်လိုပြောလဲမင်းပြောဒါဘောတိုင်မင်းတကယ်ဂျင်းပေါ့တကယ်ဂျင်းမအဲ့တော့အဲ့ဒီတော့အဲ့ဒီကောင်းအိုင်ဒီယာမယ်ဒါပေမဲ့ငါအဲ့တော့ကင်မရာကွာဆောက်တယ်လဲဘာမှမဟုတ်ခလုတ်ပဲနှိပ်တယ်တကယ်ခလုတ်ပဲနဲ့အဲ့ညာဘက် flash လည်းမသုံးတော့အဲ့နဲ့တွားရဲတော့ကွာပုံနဲ့ quality ရတော့မကောင်းဒါပေမဲ့အဲ့လို pose တွေအယူအဆအဲ့ဒီကို composition တွေအကုန်ကောင်းတယ်အကုန်ဖိုင်းတယ်ဟဲ့လားငါအဲ့တော့အရင်တော့ငါဆက်ရိုက်ကြတယ်ကွာပရမောင်းဆိုးရိုက်ရတာတကယ်ဓာတ်ပုံဒါပေမဲ့အဲ့မှာလည်းမင်းတို့အိုင်ဒီယာဗျာရရတချင်းရရတချင်းရလုံးတဲ့အချိန်မှာလုံးလုံးကကျွန်တော်ပြအဲ့လိုတချင်းကိုဘယ်လိုပြရလဲကွာအမနဲ့ဒီပပပါသီးရိုက်ခေါ်လာမလားအဲ့ဟုတ်အဲ့တချင်းကဘယ်တချင်းလဲအဲ့တချင်း inspire ဖြစ်ပြီးတော့အဲ့ Sony နဲ့ Dubai ပြီးသွားတဲ့အချိန်မှာလုံးလုံးကပြောလာတိုင်တော့ငါတို့ဒီကော chorus မထည့်တော့ဒီကောငါကိုလိုမြင်တော့ညတော့ရှင်ဒီကောင်တက်ထိုးရဲထားပြီတော့အဲ့ကျိုးဝိုင်းနေမှာငါထိုးပြီးသွားလို့ဆိုတော့မင်းထိုးတာပြီးရင်မင်းထိုးပြီးရင်စားကြောက်ထိုးမယ်ဒီပိုက်ကြီးကတိုင်းစားလို့ဟောအာအဲ့ရစားတိုင်းစားဆိုတော့အဲ့မှာတီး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 အချိန်ပြည့်သွားတော့ဒီကောင်ရဲ့အချိန်ပြည့်သွားတော့ဘောင်ထိုးလိုက်တဲ့အချိန်တီးပြီးသွားအဲတယောက်ပြီးတယောက်ကြည်ပြီးရောကြည်ပြီးရောအချိန်မှာဆက်မတော်နေပါလေတော့တူတူတော့တယောက်ကဲခါခါတော့ဆက်ထိုးဖို့ရအောင်မင်းဘူးကြီးရောလို့ရှင်စာကြီးဆက်ထိုးလေဟောမင်းဒီလိုရိုက်လို့ရှင်လေဇဝိစံပေါ်မှာရိုက်တယ်အဲစဉ်းစားလာကိုစကတိတ်ပဲဗောလေမှာအဲ့လိုဟိုပါအဲ့လို၆လွဲပြီး၆လွဲ hip hop ပါတော့အချင်းချင်းထိုးပဲအဲမင်းတို့ရဲ့အချိန်ပြည့်ပြီငါတို့အချိန်ရောက်ပြီအဲ့လိုတိုင်းစက်အဲ့လိုပြီးပါဆက်ကြည့်ရအောင်ဗျာ။အဲတိုင်းစက်ရအောင်လုပ်ကြတာ။အဲတိုင်းစက်အခွေရတကယ်တော့လုံးဝတက်စစ်ဆုံး။ဘာဖြစ်လို့အဲ့ဒါအဲ့ဒါ MGN ရဲ့ MGN ကတကယ်တော့ကျွန်တော်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တယောက်လေးလုံးဝတာထက်ကျွန်တော် MGN ကိုလုံးဝတာကျွန်တော်အကြိုက်ဆုံး။ကျွန်တော်အကြိုက်ဆုံးတစ်ချင်းလုံးခဲ့ရတဲ့ MGN နဲ့လုံးခဲ့ရတဲ့။ဘာလို့ MGN ကဟိုဘာလဲဆိုကျွန်တော်အစားကျွန်တော်တကယ်တော့တယောက်တည်းလာခဲ့တဲ့ကောင်မဟုတ်ဘူးတယောက်တည်းစလာခဲ့တယ်ကျွန်တော် group နဲ့လာတယ်ကျွန်တော် MGN fight ကကျွန်တော်အကျန်းလုံးကျော်လာပြီဟိုလိုလေဟာဘယ်ဝိပ္ပိဘယ်ဆိုအဲ့အဘူအဲ့လို MGN နဲ့လုံးခဲ့တဲ့အချိန်မှာသလိုရင်ဘာဖြစ်လို့သွားရစာကြီးရဲ့စာကြီးစာကြီးအဲ့လိုမျိုးစာပြီးပါတယ်ဒီပြပါချင်တယ်ဒီပြပါချင်စာရေးစပယ်ရတမျိုးလားဟဲ့ပြီးတာလုံးလုံးရဲ့စပယ်ရတမျိုးကျွန်တော်စားရှိတော့ရှိတော့မတူဘူးပြောရရင်ဘာမှမတူဒီကောင်မိုက်ဒီကောင်နဲ့တူအာချပါခွေးကြီးအဆင်ပြေတူချပါမုံနီးဟိုအဆင်ပြေလို့နဲ့ချအဲ့ဒါအားနာရတယ်ဘာဓာကြီးပဲရှူတာမိုက်တယ်ဆိုရင်တော့ဘာကြီးကိုဓာကြီးကအကြိုက်ဆုံးပဲဆွဆွစောင်းရပါတယ်ကင်မရာရိုက်တယ်ဘာပြောအဲ့လိုဆွဆွဟိုမှာ TV တွေမပါဘူး TV တွေမပါဘူးဘယ်နေလဲ TV တွေမပါတော့ဘူးဘယ်နေလဲနည်းနည်းလေးတို့နည်းနည်းပဲတို့လဲ TV တွေမပါတော့ဘူးဘယ်ကမဆန့်တယ်ဟောဘယ်နည်းဘယ်ရိုက်ဘူးဘူးဘယ်နည်းလဲအရှက်ကဘယ်လို TV တွေပါပြီ TV တွေပါဘူး TV 1ကြီးတာ TV 1 TV တွေပါပြီ
ငယ်တည်းဒါ7နာရီပြီးတွေ့မှာလားကို7နာရီပြီးတရင်ပြီးတွေ့မှာမောမောမရှိဘူးတီဗီရဲ့တီဗီရဲ့ပါအန်ဂျီယာအန်ဂျီယာကအဲ့အဲ့ဒါအရင်ဆက်ပြီးတော့တွားရတယ်ဆိုလို့ရှိရင်အခုပုံတာဒီနည်းပုံပြောင်းလဲလိုက်ပြီးရှိခင်းနေပုံအဲကျောင်းဆက်သွားလို့မရဘူးအချင်းတွေတွားရတယ်အဲ့ရဆောက်ရနှမျိုးမကောင်းဘူးလို့မှအဲ့လိုပဲကအချင်းကြီးကအဲ့လိုပဲပြီးပြီးနဲ့အဲ့တော့အဲ့လိုတော့လို့ရတယ်ကြောက်တယ်ဘယ်လိုပေါ့ချင်းရှိလို့အမြဲလို့ดูอเมียนน่ะเอ้ยไอ้ตรงอ่ะไอ้ตรงเนี่ยจนอัตตะซับบูนี่เลยสิเออๆอีซูแหละอีซูอ่ะไม่ห่วยกระน้ามันเลยดูไอ้หลูยอมเฉยๆหรอเปล่ามันไม่เมียนลงหรอเปล่ามันไทม์ลิมิตสาวันตู่เลยไม่ติดูดิยอกเนี่ยไอ้หลูเนี่ยคือไอ้หลูลงไหนซวนซูเลยหาชื่อลงไหนซวนซูนำเมจี้อ่ะอยู่ที่อ่ะเนี่ยบอกอ่ะบ่ดีแท้มาเปล่าไอ้หลูคือไอ้หลูเฉยๆสาหลองนี่ห่าคือไอ้นี่ห่าลิมิตสิအတကြီးလာတယ်လေမြန်ဖြည်းဖြည်းနဲ့အဲ့လိုကြာကြာဆိုရင်ဒီလိုပဲကိုမြင်ရမယ်မဟုတ်ဒီကောင်မဟုတ်ဒီကောင်တဖြည်းဖြည်းနဲ့ရောက်တော့ဒီကောင်25ကျော်လာတယ်အဲ့မှာသူကဟိုအခုရောက်တယ်ဟိုအများကြီးကအဲ့လိုတော့မဟုတ်မဟုတ်တကယ်ချင်းငါပြပြမယ်ဟုတ်အဲ့လိုပြပြလဲပဲမတူတော့ဘူးဟုတ်ဒါပေမဲ့နိုင်ငံခြားမှာဆို9နှစ်တစ်ခါမှ3နှစ်တစ်ခါမှ Airban ထုတ်တယ်ဟုတ်ဒီနှစ်တစ်ခါအဲ့ဒီပဲရောက်မတူဘူးတိုင်းရမင်းအဲ့ကြောင့်မတူတော့မတူဘူးလို့ဒီနှစ်တစ်ခါထုတ်တယ်ဟုတ်ပြရနောက်4နှစ်နဲ့ပြီးခဲ့4နှစ်နဲ့ซาเมลีนเนี่ยมันไม่ถูกหูบาลูเลยเหรอเนี่ยဥမာဒီကောင်ဒီကောင်အသက်16နှစ်အသက်20မှာလောက်တဲ့တချင်းอ่ะဒီကောင်မိသားစုပြည်သားမတွေ့ရဟုတ်ရဲ့ system เนี่ยဖတ်တက်ပြီးတော့ဘာမှတွေ့ရစောင့်ရုံမသားကြီးอ่ะဘာစီလောက်ထွက်ခဲ့တဲ့တချင်းเนี่ยအတွက်ထွက်တဲ့အခွေเนี่ย perfect ကြာကျမတဲ့သူ့ရဲ့အဲ့လိုမျိုးချစ်ချင်းမိတ္တတရားကြီးကျမတဲ့အစ်မလုံးသူ့ရဲ့အဲ့လိုအပြူွားကြာကျမတဲ့ဘာဝမှမရှိဘာစောင့်ရင်းကြိုက်ရအောင်လို့အခုတော့မဟုတ်ဘူးအခုတော့အကုန်လုံးအဲ့လိုတွေ့ရအဲ့လိုချင်းပေါက်ဖို့နေလူကြိုက်များဖို့ပြုတ်ပတ်ဆက်ရမရတာလေဘယ်လိုဖြစ်နေအဲ့ဒီမှာလည်းမျိုးအဖက်ရှင်ကတပြည်းပြည်းနဲ့ကြာအောင်မောင်းနေပြီးကျင်းလုံးကဘောင်တော့ရောက်သွားရင်တော့ဘာမှမရှိဘူးကျမဘောင်ကတော့မရှိဘူးအရင်တော့ပေါက်တာလေယူမတကယ်ကယူမဆိုင်တာတကယ်ပေါက်မဲလဲပေါက်လားမပေါက်လားတကယ်ကယူမဆိုင်ဘယ်ကဘယ်လိုလဲဒါမှမဟုတ်ပေါက်တော့ပေါက်ချင်တယ်မလားဟိုပေါက်တော့ပေါက်ချင်တယ်ဒါပေမဲ့ဟုတ်တယ်ဘယ်လိုလုပ်ပေါက်မလဲမသိဘူးလေမသိဘူးဘလို့ပေါက်မလဲဘလို့လို့ဒီလိုပါအဲ့ဒါကမလုပ်ပါဘူးပေါက်ချင်တယ်ပေါက်မယ်ပေါက်ချင်တယ်မသိဘူးမသိဘူးအခုကြတော့ဗျာအခုကြတော့ဘာလဲဆိုတော့ထွက်ခဲ့တဲ့ခြင်းကထွက်ခဲ့တဲ့ခြင်းရဲ့ pressure လေးရှိဥပမာလည်းထောက်တာထောင်ပေါက်ကိုပေါက်ပါအဲ့ဒီထွက်ခဲ့တဲ့ခြင်းရဲ့ pressure လေးရှိတကယ်အမြဲတော့ artist ဆိုင်မှာရှိတယ် action မှာလည်းဒါပဲရောက်ရှိတယ်သူတောင်ရပေါက်တဲ့ level ကိုရောက်သွားပြီးပါလို့ရှိလို့ရှိရင်အဲ့ဒီဟာရဲ့ pressure အဲ့ဒါကိုမရမိဘူးလို့ပြန်လို့ရတယ်ရှိမိဘူးအကျိုးမြင်မိဘူးတော့မလွယ်ဘူးကြော်ဖို့ဆိုတာလို့ရှိအဲ့ရပြန်ပြီးရအများကြီးလို့အဲ့ဒါဟုတ်လို့နောက်ပိုင်းချင်းလောက်ကတိတ်ပြီးလွတ်လပ်တော့သူပြောတဲ့အဲ့အချိန်မရှိဘူးဆိုတဲ့ဟာကြီးရအဲ့ဒါရှင်းနေလောက်မှနားလေအားကားလုံးမှဟုတ်တယ်သူအဲ့လိုရောက်ရှိကြတော့ဘယ်လိုမဟုတ်မဟုတ်တိတိနိုင်ငံခြားအဲ့ကြောင့်မတူဘူးလို့ပြောတာနိုင်ငံခြားနဲ့ဒီနဲ့မတူမတူရမှာလို့တချင်းကြီးရောမဟုတ်ဘူးဆိုတဲ့လည်းမျိုးမတူဘူးဆိုတော့အများကြီးဟုတ်တယ်သူတို့တချင်းတော့ဒီနေ့ကများကြီးရမှာအဲ့အမနဲ့တော့အဲ့အမနဲ့ဟိုကနိုင်ငံခြားကသွားပြီးတော့ရှင်လို့မလွယ်ဘူးလူစီရဆက်ပြောအပေါင်းဆုံးတချင်းအဲ့ rap ကလည်းကျန်တာပါပဲဟုတ်ကွန်ပိုးစလုပ်တာကလူတွေအများကြီးပဲဟုတ်ကွန်ပိုးစလုပ်တဲ့လူတွေကအများကြီးတောင်းလို့အေးပါပါဖြစ်တာဟောတောင်းပေါင်းတော့ကတောင်းတော့လို့ရတကယ်ရှင်လို့ဟိုဝိုင်းတော့ဆွဲပြီးနေဆိုတော့ပိုပြည့်စုံတာပေါ့နော်ဟုတ်တယ်လူကဟိုလူကဝင်ရေးဒီလူကဝင်ရေးရအောင်ဝင်ရေးတော့အဲ့ဒီစောင်းမိုက်ကျွန်တော်တို့အဲ့လိုလုံးချက်လေကျွန်တော်လည်းလုပ်ပြီးကျွန်တော်လည်းပြန်လုပ်ချင်တယ်ပေါက်ရဲမိုက်ပေါက်တဲ့ချင်းမှဝင်ပါအာဒီကောင်ချင်းမှဝင်ပါအဲ့လိုမျိုးလုပ်ချင်အဲ့တော့အမြင်မတူတော့ဘူးကျွန်တော်ပုံကောင်းတယ်ကွာချက်ရတာဒီကောင်ဒီကောင်ရှူတော့ဘလို့ဒီကောင်ရှူတော့ဘလို့အဲ့လိုကြီးကြိုက်တယ်အဲ့လိုလုံးရတယ်ဥစ္စာတော့အများကြီးတော့မလုပ်ဘူးကွာဂျီးနဲ့တော့လုပ်ဂျီးနဲ့ဂျီးကောင်းနဲ့တော့ကျွန်တော်လုပ်လောင်းရတယ်ကျွန်တော်ပုံမှန်လုပ်တိုင်းအောင်အဲ့အောင်ဒီအရောဟိုလိုလုပ်မယ်ဟိုလိုလုပ်ဘူးကိုလုံးလို့ရတဲ့လူပေါ့ဗျာဒီကကိုသူကလည်းလက်ခံအောင်မှအဲ့ဒါလည်းရှိတယ်သူလက်ခံအောင်မှအဲ့လိုရရှိကျွန်တော်တို့ကြိုက်တယ်ကျွန်တော်ဝင်လုပ်ပြီကျွန်တော်ဘာမှမဖြစ်ဘလောက်တွေဝင်တော့ဘူး။တချင်းတစ်ပုတ်ကောင်းဖို့လို့လုပ်တယ်။ဒီအဲ့ဘာမှမဖြစ်ဘူး။ကိုယူရဲပါကိုတော်ဝယ်ယူရဲပါကိုကြည်ဝင်ရတယ်။ဘာလို့လဲကို။အကုန်ပြည့်တော့နဲ့စောင်းပြည့်တော့။စဉ်းစားရ။မူးလေ။မူးတွေညာလိုက်ရ။ကိုကျွန်တော်ဒီဘက်အဲ့လိုအေးအေးပြတာညာလာမူးအားသိမရှိဘူး။အဲ့နည်းနည်းလေးတောက်ရင်မူးရက်တယ်။နော်တုတ်က Fine တော့အဲ့ဘာလို့ခေါ်လဲ။
จ่อละไม่หมูยกได้ฮะจ่อละไม่หมูยกได้ไมโครเวฟเถอะไมโครเวฟเถอะไมโครเวฟเถอะอ่ะจะบ่ปุ๊บเลยประมาณอ่ะจะတော့မကြော်တော့နော်မကြော်လိုက်ဘူးဆိုတော့အမပြုတ်ကြော်လည်းမကြော်ဘူးမပြုတ်လည်းမပြုတ်ဘူးအဲ့ဒါကိုအဲ့ကြည့်တာဘာလို့ပြစ်နေရလဲကြုတ်ဘူးစီးစားရတယ်မြေစားမို့စားနေတော့ကြုံနေနေလေးတယ်တော့စီးမရှိဘူးစီးမလို့အကောင်းလားဒါဒါလည်းအဲ့ဟိုကမလူဝေးပဲဒီကောင်းမို့ဒီကောင်းရောအရင်ကအစီရှိတယ်မို့သူ့ဟာတော့နားတော့မလဲဒါပေမဲ့ကြော်ကအဲ့လိုအသားရော organic အဲ့လိုမျိုးပစ္စည်းတွေကိုကြော် line နဲ့ကြောင်အပူပေးပလိုက်အဲ့ဟဲ့ဒီကောင်အရင်ကဝက်စီပဲလို့သူအစီရှိတယ်။ဒါကအစီမရှိဘူး။ပစ္စည်းပဲထည့်လို့မရဘူး။အင်္ဂလိပ်လိုပြုတ်လို့ဖြစ်သွား။အင်္ဂလိပ်လိုမပြောနဲ့။အင်္ဂလိပ်လိုမပြော။မသိဘူးလို့မိုက်ခရိုဝေ့အင်္ဂလိပ်လိုဘယ်လိုမှပြောရမလဲ။အေးပါဘယ်လိုပြော။အပူပင်းဆက်ကြီးပါ။အပူလိုက်ဆိုရင်ပြောလို့ရပြောလို့ရ။သိငယ်ဆိုအပူလိုက်လေးတွေနဲ့အပူပင်းလေး။ဘယ်လိုလဲ။အင်္ဂလိပ်လိုဆက်ကြီးလို့ပါ။ဒီမှလို့ပြော။ဒီမှလို့ပြော။သိငယ်ဆိုအပူလိုက်လေးနဲ့ပြေးလိုက်တဲ့အချိန်ကအဲ့လိုဖြစ်သွားတာ။နော်။အဲ့တော့ကျွန်တော်မျောလာပြီ။ဒီတော့ဒီတော့ကျွန်တော်လာနေပြီလို့ပဲ။ကျွန်တော်တို့အိမ်မှာကျွန်တော်အဲ့ပါသွားနေ။ကျွန်တော်တို့လည်းနေတိုင်းတွေ။ဒါတို့နဲ့ပဲရှောက်။ဝေးပါဝေးပါ။အရင်တော့ဟောပါပါလဲ။အဲ့ဟိုစမောတော့ငါတို့ဘူးလာပြီးကျန်တယ်ဟောပါ။ဗန်နီဂျိုးဗန်နီဂျိုးကြောင့်။ဗန်နီဂျိုးအဲ့ဟုတ်ကဲ့။မလေးလူကျူးမှာကျွန်တော်ခြေထဲပါရှိရဲ။သွားကြည့်လိုက်။လုံးခဲ့တဲ့6နှစ်ကအကြီးကိုပြောရ။ဟုတ်။ဖရီအကြီးအကြီးပဲလေမင်းစမအဲ့အကြီးပေါ့ကွာလီးတာအဲ့ကိကအကြီးပဲဘာအဲ့ကအကြီးဒီမဟုတ်ကွာငါစိတ်ကြီးတော့ဘာလို့ပြောရလဲအဲ့ကိကစိတ်ကြီးရပါဟာအဲ့ဒါမဟုတ်ဘူးသူစိတ်ကြီးရမယ်ဘယ်လောက်လို့ဘယ်အောင်ပြောရလဲဘယ်လောက်မဟုတ်ဘူးဘူဇန်းပွဲအကြီးတော့မယ်လေဘူဇန်းပွဲဟုတ်လားအဘူဇန်းပွဲဒီအဘယ်ပွဲစိတ်စီနေပိစီလီတော့အဲ့တော့ဘူဇန်းဘူဇန်းလို့ခေါ်တော့စိတ်မဆိုးနဲ့ဘူဇန်းအိုက်ခဲ့လေဘာဒီတဲ့လေမဟုတ်ဘူဇန်းကိုဘူဇန်းလို့ခေါ်တာအဲ့ဒီမဆိုးနဲ့အိုက်ခဲ့လေဘာဖြစ်လဲဒါမဲ့ဘူဇန်းကိုပထမမှာအပြင်မှာဘူဇန်းလို့မခေါ်ဘာလို့လဲဘူဇန်းအပြင်မှာကိုဘူဇန်းပဲလေဒါပေမဲ့အနောက်မှာတော့ကျွန်တော်တို့ကကြော်ရင်းလို့သဘောထားကြော်ကိုဘူဇန်းကိုကြော်ရင်းလို့သဘောထားပြီးဘူဇန်းလို့ခေါ်တာဒါပဲရှင်းရှင်းပြီးအမအဲ့လိုမဟုတ်တေးရတော့အပြင်မှာကိုဘူဇန်းပဲခေါ်တယ်အဲ့လိုတေးရတော့အပြင်မှာလည်းကိုဘူဇန်းပဲကိုဘူဇန်းတော့ကဏ္ဍနေအဲ့ဒါရှင်းပြီးမယ်မဟုတ်ဘူးအိုက်ကောနစ်ဟိုဒီလေလာဘူဇန်းလည်းနော်တော့အေးဒီမှာသူပြောလေးတယ်ဘူဇန်းကလည်းကျွန်တော်ရှောက်လန်းခဲ့တဲ့ဟာကိုဇန်းအထောက်အကူတည်တယ်တကယ်ပြည့်ပြောလို့ကိုဇန်းကလည်းကျွန်တော် support လုပ်ခဲ့လို့ပါလို့ပြောတယ်အဲ့တော့ကိုဇန်းကကျွန်တော်တို့ဝင်တော့ဝေးလို့ကျွန်တော်လိုပါဘာ4ကကိုဇန်းမလားကိုဇန်းတော့ဟာအဲ့မဖြစ်နိုင်တဲ့4ယောက်ကြီးနော်ခံရပြီးတော့လို့တည်ပြီးပြောအောင်ဆိုတက်တက်ကြီးကွဲရင်ကြီးနဲ့ကြီးနဲ့ကျွန်တော်လည်းတိအောင်မလေးဟောတိတ်ကြီးရောတိအောင်ကြီးတိတ်ကြီးတိတ်ကြီးရွှေသွေးရောတိကလေးတော့မရှိသေးဘူးတိတ်ထည့်ရပါမရှိသေးသေးတယ်။အာဒီကဒီကောင်းလေးငါကိုယ်ကိုယ်လည်းမဟုတ်မင်းနဲ့အဲ့လိုမကောင်းမိတဲ့အချိန်မှာဒီကောင်းလေးဘာငါ့ကိုချူးမှုရောနေတည်ရတာ။အဲ့ဒီကတစ်သေးသားအုပ်ရှိရပါဘာဒီကောင်းလေးကလက်သွားလို့ဘာဘာဆောင်ဟောက်ဆောင်ခွဲ။အဲ့တော့ပတ်သက်တကတလုံးမှတစ်ခုချိန်မှပြောခဲ့တယ်။ငါ့ရဲ့ဒီကောင်းလေးကမဟုတ်အကောင်လုံးအကောင်လုံးအဲ့တော့ငါဒီကောင်းလေးခုကဘာလို့လုံးငါအနေနဲ့ပြတော့မငင်းအဲ့ငါဘက်ကတနေ့လိုက်ရှိငါပြန်လုပ်ပြီးရွာဒါရွှေကြီးနဲ့ကရွှေကြီးနဲ့တိတာရွှေထိုးနဲ့အုပ်ရှိတယ်ကျွန်တော်နဲ့တတိသာအုပ်တိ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 လို့ရောက်တည်တာဟုတ်ဟုတ်ငါအကန်းတော့ကောင်းတယ်အဲ့အုပ်တအုပ်လည်းရှိရွှေထိုးပထမအုပ်ဒီမှာပါဗီဒီယိုနောက်ဆုံးအရက်လာတော့ရှိအဲ့အိမ်တတိလေးပစ္စည်းသောက်တော့ရန်ပြီးအိမ်လေးမှာအဲ့ဟိုးရေနှုံးလေးရဲ့အဲ့ဘာဖြစ်လဲလဲစခါသူပြ YouTube မှာခါလိုက်တယ်တကယ်ဟောကုန်မယ်ဆက်ရွှေရထိုက်ရဲဘူးလားထိုက်ရဲရဲ့ဟောဟလာအမရန်ကြီးနဲ့ဟာသူရိုက်တာဩဩဩဩအဘေဟိုဒီတူကိုချက်လဲပြောအော်ဟိုကြီးဆောအဲ့တော့ဘိုင်းမင်ငိုင်းနဲ့မှာအဲ့တော့ဆက်ဆောက်အုပ်ုံလားမသိပါဘူးပြဒါလေးနဲ့ဂေတာလေးနဲ့ဘာသင်းလဲမသိအဲ့လိုပဲနေပါလေနေဘယ်မှာသွားပါလဲအဲ့ဒါကြီးမဲ့ဒါဒါအမှန်တရားပဲဟောရွှေကြီးကမင်းကတော်ပြရမယ်နော်ရွှေကျူးကရွှေကျူးကကျွန်တော်ဘိုးလုပ်တဲ့အချိန်မှာရွှေကျူးရဲ့အဲ့လိုပါဝါဘယ်လောက်တော့ကျင်းလဲဆိုတော့ကျွန်တော်ပြောကျွန်တော်တို့ကဂျန်ကုန်နဲ့အန္တရာယ်လောက်ပဲသိတာဟိုကရွှေဝေးပါလေရှိုးစုံနေပြီပတ်စံချာတယ်ကျွန်တော်ကအဲ့ပကံရှိုးကြီးဆောင်မကျင်းတော့ပကံဘက်ကဘာမျိုးကြီးလဲအဲ့မျိုးတွေတိတ်တယ်ကျွန်တော်အခွေထွက်တော့မယ်နော်တိုက်ရောင်ငါရှိုးဝဲသွားစုံလို့ဟာရောင်မင်းရှိုးဝဲတွေဘာတွေစုံနေပြီလားအေးတိုက်ဘယ်မှာသွားစုံမလဲအဘယူတမျိုးငောင်ညောင်းဘက်အဲ့ပကံညောင်းဘက်ကမျိုးအဲ့ဘက်မှာရှိုးသွားစုံလို့ဟာရောင်တိုက်ဆောင်ကျင်းတိုက်ရောင်မင်းပတ်စံမလို့လဲတိုက်ရောင်ငါနှစ်သိန်းရဟာရောင်နှစ်သိန်းတော့ရတာမင်းမေ
น่ะเต็งเนี่ยไอ้โดนอ่ะเพ่งแค่ไล่บลูอ่ะน่ะเต็งก็ไม่ขึ้นบาบ้ามาไอ้หลูชูซุบิปะเสยยาเลยเสยยาบลูเป็นไอ้สังหารแล้วสิเออว่าอะติอ่ะไอ้หลูเนี่ยเปียก็ส่องยังไอ้เฉยมาเนี่ยชวยลูอ่ะเนี่ยเราเจอเราคนจะตกแกเนี่ยชวยลูอ่ะเนี่ยมาป่ะไอ้ตัวป่ะเนี่ยจ่ายันป่ะอะติป่ะก็ตะกาวนะว่าเลยป่ะอะโซเนี่ยป่ะตะกาวนะอะคุณไม่บอกเลยไอ้โดนอ่ะถั่วบิมุโลล่ะถั่วบ่ทําได้ถั่วน่ะหมูล่ะไอ้หมูไม่มีสิใช่ๆๆมาเลยหายเลยชื่อว่าท่าแล้วมาครับชื่อมาป่ะใช่ๆครับจะไม่ทั่วดีเลยชื่อชื่อรู้เนี่ยงาวเนี่ยจ้ะชื่อรู้เนี่ยโหทับตั้นโหไทวุรุเนี่ยพอด่าว่าซะออร์แกเนไซเซชั่นจ้างก่อนเออชื่อแล้วแต่แม้เออไอ้โหย้ายบ่ปิ้วบ่จอยน่ะบ่เลยซะโกกั่นโกกั่นอ๋อค่ำหมอบ่ค่ำหมอบ่ค่ำหมอบ่จอยน่ะเออค่ำหมอบ่จอยน่ะอันนี้บ่ค่ำหมอบ่แหละดีอู้เฉยนี่โกตองให้ย่นดากูย่นผิดเลยซะจีโต๊ะลงย้ายบู้เลยทีเนี่ยชื่ออีอ่ะท่านไทวุอ่ะย้ายบู้อ่ะจีโต๊ะลงย้ายบู้เลยทีเนี่ยตูย้ายบู้โอ้ชื่อเหรอชื่อไหนบุโมแทดโหย้ายปูดาโมแทดโหยังน่ะบงเปล็ดโหบารุเนี่ยโมแทดเนี่ยกว่าไอ้ลูกอสูรกองนี้ชื่อยังน่ะตะเถซาลิไอ้กองนี้ลุเดะตะชิงนี่โหย้ายไปอ่ะตัวทาวุธันเนี่ยมาไอ้ทาวุธันเนี่ยมาโหไทกวนเนี่ยโอเคคลัตติบายมาตั้วย้ายแล้วกว่าไอ้ร้อนเอียนคลัตติบายตัวนี้ง่าพี่เลยไอ้ไอ้ซอยเนี่ยมาซองโมแทดเนี่ยไอ้กองเนี่ยปองน่ะกว่าโหกองไม่เข้าเนี่ยสูรกองดูใครแท้ซองแท้ซองไม่เข้าเดะนอกเดะ2กองไม่ใช่ดิไอ้ตัวหมอบูไอ้แท้ซองลงอုတ်แท้มาไอ้ลูกแค่ช่อๆไอ้เมนูไม่เข้าบูไอ้เมนูเนี่ยไอ้แท้ซองลงอုတ်ได้อ่ะเว้ยหมอไอ้ห่อไม่เข้าได้รอบเดียวสิดิไอ้ห่อเนี่ยเยอะเลยอ่ะหิงซีหิงซีล่ะไม่ดิไอ้ไอ้สุริโอบาวเนี่ยหลุดหายเลยไอ้ดิว่ามีกั้วมีกั้วซองบาจ้ะมีกั้วซองบลูไอ้มีกั้วซองบลูนี่တော့ใจဟုတ်ပါတယ်တန်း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 ไอ้สุริไอ้สุริเนี่ยไอ้สุริเนี่ยหลุดได้ปุ๊กอ่ะไอ้คลายแท้มาใหญ่ด้วยไอ้ห่อนี่ใหญ่ดิไทกูใหญ่ดิကျနသိမရှိဘူးဟောအားလုံးမသိရတယ်ဒီကဒီကမှမသိတယ်အဲ့ဒါအဲ့ဒါအတငယ်ချင်းရွှေထူကဒီအောင်ကြည့်နေတယ်ဆိုလို့ရှိရင်လည်းဒါကိုဘယ်လိုမျိုးအဲဒါအားလုံးမသိရတယ်မသိတော့သိအောင်ပြောပြရတယ်လို့ပဲတော့ဒါတငယ်ချင်းချင်းချင်းဒါဟိုဟိုကိုယ်ကြီးဆောက်လဲလုံးခဲ့အောင်ဒီကဆောက်လဲလုံးခဲ့တာတခုရှိပြီလေရွှေထူနဲ့ဘယ်လိုမျိုးဟိုအားပါလဲတော့ဒီလိုနဲ့ကျွန်တော်နဲ့တကယ်မခင်သေးဘူးဗျာအဲဖိုးစားလုပ်တယ်လုံးတော့မယ်ဆိုပြီးတော့အဲဘူဇန်ရဲ့တယ်ရရဲ့အချိန်မှာဘူဇန်ရဲ့တယ်ရဲ့အချိန်မှာကျွန်တော်အဲ meeting တွေပိုင်းညာတွေတစ်ခေါက်သွားလိုက်ပြီးတော့အဲ့မှာရွှေနေကျွန်တော်လည်းအဲ့မှာစပြီးတော့ဗျာ Xbox နဲ့ Xbox နဲ့လည်းအဲ့မှာလည်းစပြီးရင်းနေအကုန်လုံးနဲ့ဗျာထက်ရင်တော့ Xbox ကိုရွှေဒိုးပေါ့ကျွန်တော်ဒီရောက်အဲ့မှာစပြီးပြီးတော့ဟိုအတိတ်တဲ့ရွှေဒိုးကရွှေဒိုးကဘာလုပ်မလဲဆိုတော့အဲ့မှာသူကအဲကျွန်တော်ဖုန်းနံပါတ်ကအကုန်ကလည်းရတယ်ဗောလေအဲရောင်းတာဖုန်းနံပါတ်ယူပါတယ်ဆိုတော့ကျွန်တော်ဖုန်းတွေပိုင်းချင်းတွေပိုင်းလောက်တော့မယ်တဲ့အဲ့ရမတိုင်ခင်မှာအဲ့လို ace ဟောအဲ့ဒါမတိုင်ခင်လားအခွေတဲမှုတွေလုတ်ပြီးမှလားမလုတ်ခင်လားတော့မသိဘူးဗျာမမတ်မီရောအဲ့မှာရွှေကြီးရတည့်ရဖုန်းလမ်းဆက်ပြီးတော့ရွှေကြီးရဖမဲတော့နေတယ်သိရနော်ဖမဲနေပြီသိရတယ်ဒီကရွက်ွက်တွေကောင်းတယ်ရွက်ွက်တွေကောင်းတယ်သိကျွန်တော်ကတိတ်လေးနဲ့ဖမဲနေရသိရဟုတ်လေဘာအဲ့ phone ဆက်တာကိုပတ်စံစကားပြောပြရငါအဲ့ရတယ်ငါလေဟာတသိန်းကိုတောင်းလိုက်တသိန်းပါဟာပြောပြမယ်ရွှေဒူးကိုပတ်စံတောင်းလိုက်တာကြီးတယ်အဲ့တော့ပြောချင်တာเออเปล่าเลยเตยดิโหเตยดิโหเออไอ้รูปประสันน่ะเตยก็ไม่ได้เลยซ้อมไอ้ชื่อลงไม่ได้นะไอ้ตัวชื่อไอ้ตัวลงไปแล้วซีโร่ก็ไม่ใช่อ๋อหมดซีนั่นแหละเจ๊ะเนี่ยเนาะไอ้ตัวหมดไอ้มาเนี่ยเราชื่อดูก็เราส่องกันพอจ้ะเนาะบาไม่รู้ดีกองดีกองเบรสเปชเนี่ยจ้ะเนาะเนี่ยดีกองดีกองจนเนี่ยลงไปเลยบอกว่าโหจนเนี่ยไอ้บ่อยลงเนี่ยตรงเนี่ยลงว่าเนี่ยเลซี้บ่เนาะกว่าจะลงไม่รู้แหละว่าว่าดีอ่ะพี่ว่า Xbox เนี่ยเจอ2อย่างเนี่ยจูตะชิ้นลงขึ้นเลยอ่ะพอเจอพอเจอลงขึ้นในปုံสันนี้เลยชื่อเจอ All Hand โหเจอเนี่ย MGK รูปแบบจ่ายเลยวะตูหน้าท้องเนี่ยไอ้เฉยมาป่าวเลยก็ MGK เว้ย MGK เนี่ยเจอเนี่ย MGK ตูจ่ายเลยวะตูอะไรเนี่ยโกเรียซ้ายส่องน่ะเออโกเรียโกโนแล้วก็ไปเลยพี่เหรออ่ะพี่ว่า MGK บาญาอ๋อโอเคลูกย่าเลยลงเหมือนกันอยู่รู้ว่าอ่ะเดี๋ยวเจอเนี่ยโหอ่ะโหอ่ะทําอะไรအနုပြည်တရားကြီးဘယ်လောက်ပေးရလဲအဲဒီမရှိဘူးဒီလိုကျွန်တော်လည်းမရင်းနှီးသေးဘူးလေအဲ့ကျပါအော်လို့ရွှေကြီးလို့အဲ့ဟွာပတ်စံရပြီးကြဘယ်လိုပြောရမလဲကျွန်တော်လည်းမသိဘူးအပြီးတော့ကျွန်တော်အပြီးမှကျွန်တော်ပြန်ပြောမယ်အဖုန်းချလိုက်လို့ရှင်အိဆုံးစီကဖုန်းဝင်တာအိဆုံးနဲ့ကျွန်တော်နဲ့အသက်တည်းရှိတယ်အာဟုတ်တယ်ဒါရောက်လို့ရွှေကြီးကပြောတယ်ငါတို့ချင်းလုံးကိုပြောတယ်ညာငါတို့ဘယ်လိုလဲလုံးလို့ဆင်းပြီးပါအားရောဘာမှမဖြစ်ဘူးဘာလို့ဒီလေတမ်းချင်းလုံးတာပဲဒီကောင်တိုင်းကတော့လည်းအခွေလုံးစီရတယ်ရှိတယ်ဘာဖြစ်လဲလုံးမယ်လို့ဟာလေအဲ့ရောဘယ်ပြဿနာလို့တောင်းလဲ။အဲ့မင်းမပြောနဲ့။အဲ့မဟုတ်တာကြီးမင်းပြောမင်းပြောတယ်။ဒီကောကျွန်တော်ထိုးတယ်လား။အေးစပေါ့ကိုမေကိုလို့ကျွန်တော်အေးစွေထုံးလည်းမခင်။
အဲ့ဒီဘောနဲ့ကျွန်တော်ねအရင်ရင်းနေတာဆိုအရင်လည်းမရင်းနေသေးဘူးဒါပေမဲ့အိမ်ကတော့တိုက်ရအောင်မင်းမပြောလိုက်တော့ဒီကောင်ဆရာတို့အဲ့ကျွန်တော်ရင်းရအောင်တိုက်ရအောင်အဲ့ရေကြီးတာဘယ်လိုပြောလဲဆရာကြီးလာရပါဘာလဲရေကြီးတာဘယ်လိုပြောမှာတိုက်ရအောင်မောင်တော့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 မောင်တိုင်းမောင်ကြီးကများတယ်လို့မချင်ဘူးအဲ့လိုဘလောက်မဲ့လဲအဲ့လိုမဟုတ်ဘူးအဲ့လိုမဲ့တော့မရှိဘူးမဆောက်တော့ကောင်မတော်ဘူးလည်းမသိဘူးကလေးကဟုတ်ကျွန်တော်ရတယ်အဲ့ဒီတော့ကျွန်တော်ရှိုးဆိုရှိုးဆိုအော်ရှိမှာလို့စိုးဘူးရှိုးဆိုတော့ကျွန်တော်အများကြီးတသိန်းခွဲပဲရဘူးတသိန်းခွဲသောင်းအများတယ်ဗျာဘဝမှာတသိန်းခွဲများတယ်များတယ်ဒီတော့အများပါတော့တက္ကစီဘာညာအဲ့လိုအေးစီချင်းရဲ့ချောင်းလေးရဟိုတော့မြင်းနေကောင်းပါဗျာတက္စီနဲ့သွားတာမှာ1500ပဲရှိนี่หมดตะซีเนี่ยตัว1500เลยใช่ไอ้ซินดาจีเนี่ยตะไบเลยใช่มั้ยใช่ใช่มั้ยเออ1500แล้วมีนี่ก็จนเอาไอ้อย่างเนี่ยตั๋วเลยใช่ป่ะหลายอย่างเนี่ยตั๋วเลยใช่ไอ้วะเนี่ยชีรีโหมาปิ๊ดแล้วนะ3ตัวอ่ะดิก็นะ3เลยเจอล่ะมาปิ๊ดเลยอันนี้ซีเนี่ยหมดเลยเออหัวหมดเลยเราก็หัวผิดลงเจอไม่ออกหรอกเราจะลงมาเลยตะเกลงมาเลยใช่มั้ยหัว3จ้ะเราเนี่ยเราเหี้ยวตัว4ตัวเลยเนี่ยเราเลยตะชิ้นลงเลยดูเงินจริงดูๆเว้ยป่ะเราตะไบ้ไว้ลงเนี่ยช่อเลยตะไบ้ไว้ตัวเนี่ยเนี่ยตะไบ้ไว้ตัวเนี่ยเรา2รอบก็3ตัวไปเลยเราก็โอเคอ่ะยาเลยจะยิงเลยลงပြက်နာမဟုတ်ဘူးလုံးမယ်လို့ပြောလိုက်တယ်နော်โอเคအဲ့ဒါနဲ့အဲ့တကြင်မလုံးပြေဟိုအဲ့လိုလေးလာငါးလာကြောက်လာအဲ့လိုသူလုံးမယ်တွေပါနေတယ်လုံးပြီးတော့ကြာသွားရင်ကျွန်တော်4လောက်ကြာ4တွေပါနေအကုန်လုံးလုံးပြီးလဲပြီးတော့စောက်ရမ်းရင်းပြီးပါရွှေတူးနဲ့ကျွန်တော်ဟာရေးရတယ်အရင်ကတော့ဘာရခွေးလုံးတွေပါနေဥကြအဲ့ပြီးသွားပြီးတော့အချိန်မှာတည့်ရကျွန်တော်ထက်ရရောက်တဲ့အချိန်မှာ Xbox လည်းရှိ Xbox နဲ့ကျွန်တော်လည်းအဲ့လုံးက This is the rap log This is the rap တစ်ချိန်ကိုကျွန်တော်တို့ကရေးနေတယ်ရွှေတူးကမူးပြီးတော့အဲ့ရောရောက်တာရွှေတူးဒီမူးလို့ရှိရင်စာကြောင်းနဲ့တူတူပဲတမုံတန်းနဲ့ဟုတ်ဆောင်ရဲပွေးရပန်းလာတော့မှရွှေတူးလုံးဝပွေးရပွေးရရွှေတူးမူးလို့ရှိလို့ရှိရင်လုံးဝအာကျွန်တော်တို့မူးရတော့တနာခုံးလေးပါပြတ်တဲ့လမ်းပြလာပြီးပဲရောက်ကြတယ်မှာပတ်စဲအခုချိန်ကြီးလဲအဲ့ဒါအမယ်အရက်သွားမတိုင်းအရက်သွားတာရွှေတူးက street ပဲဟာမချိုးဘယ်လို street ဆိုရဲကောင်းတယ်အကုန်လုံးကလီးပဲရွှေတူးကတကယ်ပြောတာကျွန်တော်ပြဲမှုတယ်ဒီကောင်းလေးတို့အဲ့တော့ရောက်ပိုင်ရှာတောင်းလို့ပြအဲ့မှာဒီကောင်းအဲ့တရက်အဲ့ရင်ရောက်ကြလာရင်ကျွန်တော်ရထက်ရ Xbox ရှိရပဲကျွန်တော်အချင်းတွေပါရေးထက်ရနဲ့ This is the rap ထက်ရဝင်ရေးတာတယ်နော်ဖလိုးဒီကောင်းရှာတာ This is the rap ဖလိုးဒီကောင်းရှာ chorus ရဖလိုးအခုကျွန်တော်စာသားရပဲထက်အထည့်ရချင်းကျေရတရားရောက်မှာလိုရတာလေလိုပြီးလေဝင်လာအောင်ရှင်းအဲ့ကျွန်တော်ဆောင်းခင်းနေပြီလားအဲ့ဒီလိုလိုရတာလေမင်းတို့ပြီးလေမင်းတို့ကခေါင်းမကြည့်လဲဘူးလေအေးတာကြီးတကယ်ချင်းဘာဖြစ်လို့လဲတကယ်ချင်းပြောပါကိုရီးယားမပြေဘူးလက်သိမ်းတာဘာဖြစ်လို့လဲတာကြီးပြောမင်းတို့ကလေရောမင်းတို့ကလေစောင့်ကြည့်လုံးဝမကောင်းတော့ဘူးဘာဖြစ်လို့မဟုတ်ငါတို့တော်ရောဒီမှာလာတွေ့ပြီးတော့မင်းတို့မခေါ်လိုက်တော့ဖေကလိုင်းရောက်နေပြီးပဲငါကဒီကောင်းရင်ကချိုင်းရင်ချိုင်းဝင်လိုက်ချိုင်းရင်ချောက်လိုက်ပြီးပဲထက်ရငါပေါ်လာဟုတ်တယ်မလားရောက်ထက်ရငါလုံးဝမပြောဘူးဟုတ်တယ်ဟောပါကြအဲ့လိုကျောင်းပြေးပြောတော့ငါမကြည့်ရတော့မင်းတို့နဲ့ကမင်းတို့နဲ့ကျောင်းလေးတို့ကတိုင်ဘာဖြစ်လို့လဲဟောကိုရဲတိုင်ဘာဖြစ်တာလဲဟောရမင်းတို့ကစောက်ရမှတ်ရမင်းတို့သိတာလေဒါကဘာလို့မင်းတို့ကအန်ဒါဂရောင်းဘုရားမှာတော့ featuring ဆိုတော့တယောက်တသိန်းဝယ်တာဒီလိုလိုကြီးပဲအာရှိအဲ့ရမဟုတ်ဘူးလေကွာတရားအဲ့လိုတော့မဟုတ်ဘူးငါတို့ပြီးတော့အဲ့တချင်မလုပ်ပြဘူးငါတို့မင်းစီကတသိန်းခွဲမရဘူးလေအခုကလည်းဘာပြောရောမင်းတို့ကလည်းအဲ့လိုကတောင်းရတရားမဟုတ်ဘူးအခုလုံးမရောလားလဲကြောက်မယ်ငါတို့ကမမန်တောင်းတာရောမဟုတ်ဘူးတောင်းခဲ့လို့နေနေလို့တူတူအဲ့လိုမျိုးပါနေတယ်မင်းတို့ကတော့စောက်ရောပေါ့မင်းတို့ကတသိန်းခွဲတောင်းပြီးတော့ချင်းလို့ကိုမေကိုလို့ပြီးပြီမင်းတို့မင်းတို့ပြီးပြီလားတိုင်လာတိုင်ရောတချင်းတို့လည်းအဲ့လိုမဟုတ်ဘူးလေကွာငါတို့ကတိတ်ပြီးတော့မခင်းတော့မခင်းသေးဘူးပဲကွာအမေဒီကောင်ဒီကောင်အဲ့လိုဒီကောင်မူးပြီးဝိုင်းနဲ့ပြန်တောင်းမယ်တစ်ခေါက်လဲဟိုမှာလေဟိုကတော့ပြဿနာသွားရှာလေဇဝဲလန်အကင်တိုင်းမှာအဲ့ဟုတ်တယ်အမေအဲ့လိုမျိုးတော့ရှိပါတယ်မော်ရွှေပြည့်တဲ့စရင်ကောင်းပါတယ် friend ရတော့အဲ့လိုမျိုးရှိတယ်ကောင်း friend မူးရတာမူးရတာကျွန်တော်တီဗီအဲ့အော်ဒီဆောင်းပါရယ်စင်ကောင်းတယ်အဲ့ဒါကြီးကဒီပဲအော်ဒီဘုံမှာလွင့်နေအကွာစင်ကောင်းပါလေတော့ပါပရိုင်ဇနာပြောနေအကွာပြောရဲပြောပြောပါအော်စင်ကောင်းပါလေအဲ့လိုကြီးဆောင်းပါပြောနေပရိုင်ဇနာလွင့်နေဒါပရိုင်ဇနာမရှိဘူးဒီမှာဘာတမ်းမော်လေစင်ကောင်းမှာမူးလိုက်နေတယ်ရှေ့ရှာအားလုံးအားလုံးကြန့်ကြောက်တယ်ဒီကောင်လန့်အဲ့ဒါကအဲ့ဒါကအဲ့လိုမျိုး
လိုဒီကောင်အဲ့လိုဒီကောင်မကျင်းတဲ့ဟာကိုပြောပြီးသွားရင်ပေါ့အဲ့တော့ကျွန်တော်ကတော့အဲ့လိုစောင်းရင်းကြီးပါဗျာအဲ့ဒီဟာပြီးသွားတော့ဒီကောင်လည်းအဲ့လိုဘာမှမရှိတော့ကျွန်တော်လည်းစောင်းရင်း close သွားတယ်မဟုတ်လားဒါရောလာလာတူတူတချင်းလောက်ပဲမဟုတ်လားအဲ့ဒီကောင်လည်းဒီကောင်လည်းတချင်းလောက်တယ်ဗျာဒါအဲ့ number 1 လာပါအဲ့လိုကျွန်တော်လည်းဒီကောင်လည်းတချင်းလောက်လောက်ပဲလေအဲ့ဒါတော့ train နဲ့ Xbox လောက်တယ်လေဘယ်ဟာကြည့်ရလေဖောက်ွယ် two night လေကြည့်ဩဒီကောင်ခုရောဘာ tonight တော့ခုရောဘာတာဘူးကြောင့်ပေါ့ကောင်းမောက်ဘယ်လိုမျိုးအဘလို့ဟောနေပြနေဆိုပြီးဆိုတဲ့အကြောင်းညောကဘလို့ဒီထန်နေပါတော့အဲ့လိုမျိုးကြောင်းအဲ့ဟော number 1 music video ပဲရရတယ်ရရတယ်ရရတယ်စောင်းရယ်စောင်းရယ်ကြိုက်တယ် honest review bro ပြန်ပြောပါအောင်မဟုတ်ဘာဖြစ်လဲစောင်းရယ်အဲ့ဒီချင်းက music video ရပြီးွားပြီးစောင်းလွယ် honest review ဘာလို့ဒီအားလုံးရှိမှာ democracy ဘာလဲဘာလဲဘာလဲမဟုတ်စပွန်နာနဲ့ရအောင်မဟုတ်ဟိုက MPC ရတယ် MPC ဆိုရဲဟိုက record တွေတခုပေါ်လိုက်ဟိုဒွဲ့တာမဟုတ် music video ပြောမှာတချင်းအောင်ပြောတာတချင်းတချင်းဘောမကြတချင်းပြောတချင်းပြောအေးဟို music video က mic ပါတယ်အထားလေးပါနေအဲ့တော့ tiger တို့ကတော့ chris brown တို့အထားလေးဟုတ်တယ်အဲ့လို music video ကြားရတယ် mic တချင်းရတော့အေးဟိုတချင်းရတော့အေးဟိုရှာရင်မကြဘူးလေဟုတ်တယ်မဟုတ် music video ဒါပေမဲ့ music video ဒါပေမဲ့ဟိုကကိုကြီးကစေးကိုကြီးကစေးတော့ပါစေးတော့အမရီဘူးပြန်ရောက်သွားတယ်ဘာဟုတ်တယ်တေတို့ခေါ်လိုက်မှရေမလာဘူးဒီရေမနိုင်ဝလာစကားပြောပြီးသူမင်းမကားပေါ်ကနေဖုန်းလိုက်တာဘာလို့ကျဲနေရှိမှာသူမဝဲထိုင်နေတယ်ကောင်းတယ်သူမင်းမကခေါ်ခေါ်ပြီးအမတိုက်ပြီးတော့ပြောစမ်းအဲ့ဒါနော်ပြီးသွားသူမင်းမကခေါ်ရောပြီးသွားပြီးသွားပရိရေချွေးင်းရဲ့အဲ့ကြောင့်မှအဲ့ကြောင့်စောက်ရင်းကြီးနေပါအပြီးတော့မှပဲကျွန်တော်တို့အဲ့ဒီရောတော်ကြီးဟိုလိုပေါင်းသွားပြီဒီမှာနောက်ပိုင်းရောက်လာတာဟိုကိုယ်ကသူနဲ့ပါကြအဲ့လိုမျိုးဖြစ်တော့ဟေးဟောလျှောက်ပြန်တော့တကယ်ပြောတာဟာအဲ့ဒါလည်းမတွေးပြတော့ဘူးလေအဲ့လိုမျိုးလည်းရှိတယ်အရင်ရောင်းလည်းကြာတယ်ရင်းရောင်းကျွန်တော်နဲ့ဟုတ်နေကျွန်တော်အဲ့မင်းမေတော့ဇူမှာပဲတွေ့လို့ပူတာတော့ဟောပါအဲ့ဟုတ်တယ်တချင်းရတာကျွန်တော်ကလေးပမာရှိမှထားတယ်ဟုတ်ပါပါရှေးဆိုးသွားဟုတ်ပါရှေးပါပါပေါ့တောက်လိုက်ရမယ်ဟုတ်ကဲ့အဲ့မင်းမေတော့ဇူလုံးမှာပဲသူ့ပြန်မသွားလို့ပါရဲ့ော်ကကောင်းဝိုင်းနေတယ်ရဲ့ော်အဲ့ဒါအညော်လေးရှိလားတပြန်ဖြစ်လို့ရမရဘူးဆိုအဲ့ဒီချက်တော်တော်တည်းရနော်တတာတတာတော့တနခါကိုဘယ်ညာလူဂရောင်းလေးပါထုံးတာမုံတော့ခေတဲမှာရှိတယ်တတာလည်းသူ့ထားနေသူရှိတယ်တတာလည်းအဲ့လိုပြန်ဝင်လာတော့ခဏတိုင်းမိချစ်နေပြီတတာတည်းတာရဲ့ော်ရဲ့ော်ကျွန်တော်အဲ့ဒီ music ကိုကြက်ကြက်တိုင်းတိုင်းရဲ့ော်လည်းဟမ်ဒီရကြတော့ဟုတ်ပါကျွန်တော်ဘိုက်ကိုလားကျွန်တော်ဘိုက်ကတော့ကျွန်တော်ကြီးရောဟုတ်ပါเจเจอ๋อตัวไปหมดเลยเรื่องของ Ghost Rider ชื่อเนี่ยตัวง้าไปเย็นอย่างนี้เนี่ยโหแล้วครับครับเราจะไม่เจอหรอกโหเย็นอย่างเนี่ยจะเราโหโนเนี่ยอาเปลี่ยนมาครั้งละป่วยมาครั้งละอยู่เลยครับอเนกสิตุ้ยเลยเออตุ้ยเฮ้ไฮเลยปีก็มาทะชิ้นลงไปบาเนี่ยปีก็จะก้องให้ตัวก้องให้ตัวพี่แล้วไอ้เจ้ามาที่ก่อนเนี่ยไอ้ลูกไอ้ทะชิ้นกฤษดาสาเลยအဲ့ဒါမယူလိုက်ဘူးပေါ့နုပညာကြီးဟိုမဟုတ်ဘယ်သူလည်းမမယူဘူးမယူလိုက်ဘယ်သူလည်းမပါစမယူဘာလို့လဲဒီ industry ရဲ့လူမှန်ရဘယ်သူလည်းမပါစမယူဘူးအခါမမယူဘူးဘာလို့လဲကိုယ်သဘောကျရင်လုံးမယ်ကသဘောမကျရင်မလုံးကိုယ်သဘောကျရင်တော့လည်းကောင်းကိုယ်အတွက်အကျိုးမြင့်ရင်တော့လုံးမယ်အကျိုးမြင့်မရှိမလုံးဘူးအခါတော့အဲ့တော့ရုပ်ရည်လူမှန်တယ်ကတော့ပတ်စံမရှိဘူး။အဲ့ဒါကောင်ဂျပန်။ဟိုဟာအဲ့ဒါအဲ့ကြောင့်တင်းတင်းကပတ်စံယူရတယ်ကွာ။ပတ်စံယူရတယ်ကွာ။အဲ့ဒီမှာပတ်စံလုံးရတယ်ရှိတာပေါ့တဲ့မ။ကိုယ်ကလည်းပတ်စံလုံးနေရဆိုလို့ရှိရင်လုံးလိုက်။တဲ့ပလင်းပလင်း။ကိုယ်လည်းသဘောကျကိုယ်လည်းလက်ရှင်နေရခွက်တော့လုံးပြီ။အဲ့လုံးချလိုက်။ရရပါဘူး။ဟိုဒီကိုအဲ့ဘက်မရောက်ဘူးရှင်။ဒီတော့ကတော့ revenue share ပြန်လာ။ FM ကဆက်တယ်။ဆက်ကဒီကစီးရောပြန်ခွဲပြီး။အဲ့ဖန်ဖြတ်တဲ့ဟိုလည်းပတ်စံလုံးလေးချာကြီးတော့မနာလေးဝင်လိုက်တာကအကုန်လုံးရှိ။အဲ့အရာကလုံးမဲ့သူတွေဝက်ရှော့ပုံစံမျိုးတွေဒီလိုရံသေးသေးလေးလို့ဟုတ်ဟုတ်ဒီဆိုင်ကစိုက်ယူရတော့အဲ့လို celebrity တွေမှဟိုပါပဲရှိနီနီကင်းတော်ပဲရှိကျွန်တော်ယူအောင်မဟုတ်နီနီကင်းတော်ကျွန်တော်မယူဘူးလို့ပြောနီနီကင်းတော်ကိုကျွန်တော်အဲ့ဒီတော့အသဘောကျတယ်အခုလည်းသဘောကျတယ်သဘောကျတယ်ဒီလိုမျိုးရှိနီနီကင်းတော်ကိုသဘောကျတယ်ဆိုတာအဲသဘောကျတယ်ဆိုတာမျိုးရှိနီနီကင်းတော်ကိုသဘောကျတယ်အပိုင်းရှိနီနီကင်းတော်ကိုသဘောကျတယ်နီနီကင်းတော်တချင်းစိုးတတ်တာကိုသဘောကျတယ်style မရှိတော့ဘူးမကြ။အဲ့ကျွန်တော်အမြင်ရတယ်မီနီကင်တော့ style ရှိတယ်မထင်ဘူးကြ။အဲ့မီနီကင်တော့ကိုယ် style ရှိတယ်ဒီကြောင့်တော့အမြင်လိုက်ပြီးအမြင်ပြောင်း။အဲ့ကိုယ်ကြီးကြောင့်အေးမသိပါဘူး။အဲ့မီနီကင်တော့အဲ့လိုမျိုးသဘောကျလို့
ไอ้น้องอ่ะกูแล้วตะบอจ่ะนี่นี่ก็นี่นี่ก็ทะเจนส่งไหนเนาะส่งวันจ่ะเออฟูเกอไอ้น้องไอ้น้องอ่ะตูตูทะเจนน่ะลงมั้ยยีบี้บาญาแล้วก็ยีบี้เลยโหปะสันบลาอยู่เลยแล้วကျွန်တော်မဟုတ်အမားလို့အမားကိုကျွန်တော်ပတ်စံမရှိဘူးလို့ကျွန်တော်ကြိုက်လို့ရေးပေးတာလို့ဒီတိုင်းမရဘူးဘာမှမဖြစ်ဘူးကိုတချင်တစ်ပုံလုံးရေးပေးရတယ်ဟုတ်တစ်ပုံလုံးတော့ဆိုလဲရပါရှိပဲအဲ့ချဲဝင်ချဲဝင်ဟဲ့မကွေးအာတစ်စ်ပဲဆိုလို့ရှိပါတယ်သူပတ်စံ Thank you Thank you ဟုတ်ကျေးဇူးတင်ပါတယ်ချဲမဲလာပါပါပါတေးတင်းနေဆောင်းအမြဲဆိုတာအမြဲဆိုတာဘီအဲ့ပေါ်ဟိုဟာအဲ့တော့ပေါက်တာအကောင်ရှိပါအဲ့ကောင်စတိုင်လုပ်ရေးဆိုဟာချဲဝင်ဒီ I friend တေးလို့တာပြီးဝင်တော်တော့လည်းပတ်စံနေဒါမဲ့သူအတင်းပြီးတော့ไอ้ปี้เนี่ยชื่อเลยเออไอ้หนูไอ้หนูนี่จะดูปะสันเนี่ยไอ้เราเนี่ยไม่รู้ว่าไอ้ตัวตัวอ๋อไม่อยากว่าปะสันอยู่ว่าป่านแล้วอ๋อไอ้ยาปี้เนาะอยู่มั้ยไอ้หนูไอ้หนูมะหมอเปียมะไม่เหมาะเล่นมาโหตะเกียรโกอ่ะตะบอจ๋าอ๋อกูตะบอจ๋าอยู่เลยจ้ะเออฉันป้าแบบทรัพย์อยู่ฉันอยู่ปฐมาสงฟ้องโหดเสร็จเลยไปนี่นี่แกซอนี่แกอ๋อโอเคมะนี่นี่แกก็ไอ้หนูမျိုးนี่เหรอชื่อตัวอ่ะไอ้หนูမျိုးแต่กางเนี่ยหลูฤาตะเกียบว่าตัวอะไร appreciation เหรอใช่ครับๆจ้าตู้อ่ะว่าแหละจ้าตู้โกไวสไตล์ตู้ไม่เลิกตาเนี่ยปะทะไปแล้วไปตีตะโบไม่จ๋าตู้โกไวสไตล์เนี่ยครับโกไวสไตล์ไม่ใช่รู้โถ่ไม่ใช่รู้โถ่ใช่เลยใช่มั้ยครับไม่ตีนะจ้าแม่หมูนี่มีนูเนี่ย history อ่ะอเนเนี่ยปะทะไปแล้วตีสอดท่าไม่ใช่ครับตะเกียบไม่ใช่ตู้กงสู่เลยกงแล้วสู่ไหนตะสู่ไหนเนี่ยอ๋ออกงอ๋อนี่นี่กินตัวกว่าตายอ่ะครับอีวซีหลูမျိုးตั้วรู้ยาโอเคตู้อ่ะล่ะကျဲတော့တလိုင်းနဲ့ပြည့်ရမဟုတ်ဘီယွန်ဆေးလိုမျိုးတော်လို့ဘီယွန်ဆေးလိုနေလို့ရတယ်နေလို့ရတယ်ဒါပေမဲ့တိုက်ကပြ influence ကတော့ရှိမှရပြောတာမိမပေါ့သူကအဲ့လိုမျိုးတိုက်ရကြမှာ criticize လုပ်တဲ့ဘက်တော့ရောက်တော့ရောက်နေအလားကြီးကြအကိုအကိုကနည်းနည်း TV ရဲ့အလား TV ကနည်းနည်းပြန်သွားရောင်းနီနီကိစ္စစီးရဲတော့ကောင်းဆလာပြောအဲ့လိုပြောပြီးတော့စီးရဲတော့ကောင်းတော့မဆိုင်เสียเนี่ยวิวเสียจริงๆนะบัดนี้ก็เสียเนาะก้าวมาดิอะดีกูรู้ป่ะเสียเนาะก้าวโหเกเรเสียเนาะก้าวมาเนี่ยก็เสียเนาะก้าวมาอ๋อแล้วก็เลยบอกเลยอ่ะจ้ะ50 days เนี่ย50 days เนี่ยมันไม่ถูกอ่ะไอ้หนูบอกมาพอจะไอ้หนูบอกมาไอ้หนูไม่บอกมา50 days เนี่ย50 days เนี่ยပါမလို့ပါမလို့အဲ့ဟိုသူ့ရဲ့အရှားသာနဲ့ကိုယ့်ရဲ့အရှားသာနဲ့မတူလားဘာလို့ဒီလိုနဲ့အဲ့မှာဟိုပါပြတော့ငုံသူကအရင်ကြီးပါလာတယ်ဟုတ်တယ်မကွေးရမဟုတ်လွတ်လွတ်တော့တကယ်တော့လွတ်လွတ်တော့တော်အဲ့တော့ तू အဲ့လိုမျိုး तू အဲ့လိုမျိုး तू အဲ့လိုမျိုးကငါ့ကိုအဲ့ဘာမဟုတ်ဈေးတယ်ဈေးအကျန်းဆိုရအောင်မဟုတ်အမကျွန်တော်မစုံနိုင်ဘူးအမပဲစုံနိုင်တာအမစုံနိုင်တယ်ကကျွန်တော်ရေးတာကျွန်တော်မစုံနိုင်ကျွန်တော်လာမစုံနိုင်အဲ့မစုံနိုင်ဘူးဒီကတော့အဲ့လို stage မှာလည်းလို mic ကန်ရတာလေဒီဒီတန်တယ်ပဲတန်တယ်ပေါ့အဲ့ဒါကြီးဘယ်အခြေမစုံစင်ပေါ်တက်ပြီဆိုရင်အဲ့လိုနှုတ်ကိုပထမဆုံးနှုတ်ဆက်ထွက်တဲ့နည်းဖောင်းဆိုအဲ့ဒါအဲ့နှုတ်ပဲအဲ့ဒါအဲ့မဲ့အဲ့ဒါသူ့ရဲ့အဲ့ mic skill ကတော့လုံးဝလုံးဝစီးပါတယ်မတူတော့ကြအဲ့ဒါ song ကအဲ့ဒီ environment ပေါ့ကြာတဲ့အင်းမင်းတော့မတောင်းလေမင်းစိတ်လေးစိတ်လေးပြောတော့ရှာမဟုတ်ကြောက်ပါရတယ်စိတ်လေးမတောင်းဘူးမင်းကြွဲတာဟုတ်မဟုတ်ရှာအဲ့တော့ဘာလဲနောက်ဆုံးမှနောက်ဆုံးမှအဲ့ဒီနော်စိတ်ရင်းကောင်းပါလေအစိတ်စိတ်တော့မစိတ်ရင်းကောင်းပါလေစိတ်ရင်းကောင်းပါလေအစိတ်ကြီးပါအစိတ်ကြီးပါလေအကောလုံးတော့ပါလားမြန်မာလူမျိုးလာစိတ်ရင်းကောင်းပါဆောင်းလူพี่ว่าเออดูสุดๆมึงเนี่ยสายยิงอ่ะก็สายยิงมาสากีดามาสากีดาอกลงพ่นเลยอ่ะโบยเนี่ยโบยเนี่ยเป่าเลยไอ้เส้นไม่เข้าหรอกหมดหมดอติเปลี่ยนเลยอติเลยตะเกียงก้าวเลยดิก้าวเลยดิตะเกียงก้าวเลยมันก้าวไอ้เนี่ยหมกเลยอ่ะดิแม่เว้ยอ๋ออ่ะแม่เนี่ยเราจะเอาเลยแล้วก็ไปเลยแย่ๆเลยแย่ๆเลยเปลี่ยนตัวเลยစည်ရင်းနဲ့ပဲလို့ဖြတ်ပိတ်တာလို့ဘူးစော်ကလည်းဖြတ်ချပြီးပါတယ်ဖြတ်ပို့ကြတယ်မဟုတ်လားနော်ညင်းတာပြောပြီးချက်တာပြောတယ်မချက်တာပြောလို့ရတယ်အဲ့ဒါအမှန်တရားပဲစိတ်ရင်းတော့ကောင်းစိတ်ရင်းတော့ကောင်းကောင်းတယ်ဒီတော့အဓိကအဲ့ဒါပဲစိတ်ရင်းပဲစိတ်ရင်းတော့ကောင်းလို့ရတယ်စိတ်ပြားရတယ်စိတ်ပြားရတယ်စိတ်ပြားတွေ့စိတ်ပြားလွယ်လိုက်စိတ်ရင်းတော့အဲ့လိုကောင်းစိတ်ကောင်းရတယ်ဘာလို့ဆိုတော့စိတ်ရင်းကောင်းအာလီအာလူမကိုရဲရောစိတ်ရင်းကောင်းစိတ်ရင်းနဲ့ပါစိတ်ရင်းကောင်းကောင်းဆိုအဲ့လိုမျိုးပြောပြီးစိတ်ရင်းကောင်းပါဘယ်စိတ်ရင်းတော့ကောင်းပါရဲ့ဘာလဲနော်ဒီနေ့ topic ကလည်းငါစိတ်ရင်းကောင်းစိတ်ရင်းကောင်းပါလေစိတ်ရင်းကောင်းလို့မြန်မာဒီလိုတွေဟုတ်တယ်ဗျာစိတ်ရင်းကောင်းပါစိတ်ရင်းကောင်းပါဟုတ်တယ်ဆရာရဲ့ဆရာရဲ့စိတ်ရင်းကောင်းအဲ့လိုဒီနေ့ topic ကအဲ့လို
စိတ်ရင်ပဲစိတ်ရမဟုတ်စိတ်ရမဟုတ်စိတ်ရင်စိတ်ရတော့ဆိုးလို့ရတယ်စိတ်ရင်တော့ကောင်းစိတ်ရင်ကောင်းစိတ်ရင်မကောင်းလို့မရဘူးလေစိတ်ရင်မကောင်းပြဿနာတက်ကုန်မှာပေါ့လို့ music အရာမပြောပါဘူးအဲ့လိုပြောတာမကောင်းနဲ့မတူလာရည်အဲ့လိုကြီးပြန်တာပြောတော့ကြိုက်ကြိုက်ပါတော့ရောသဘောရသူဆိုင်ဆိုင်အကြောင်းလေးလို့ပါပါနေကိုကြိုင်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 ငယ်ဘွားပါညာရွှေရှောင်းကိုကြိုင်ငယ်ဘွားမဟုတ်ကိုကြိုင်အဲ့လိုမျိုးတွေ့တွေ့ဆုံး celebrity တွေအဲဒီနေ့လို့တွေ့ celebrity တွေတွေ့ဆုံးကန်ကိုကမဟုတ်အဲ့လိုမရောရဲ့ပေတီပီဆုံးပေတီပီဆုံးဘွားနေဘွားနေပြီးတော့စပြီးတဲ့ celebrity အဲဘာညာစပြီးစပြီးတွေ့ရေဘောဆယ်ပြီးဘောဟိုကျွန်တော် perfect ever ထွက်ပြီးတဲ့အချိန်မှာ perfect ever ထွက်ပြီးပထမဆုံးကျွန်တော်စီကိုဖုန်းဝင်တာ celebrity ရာမနေနေခဲ့တော့ตุ๊กระซ่ามะหอกเจ้าเจ้ามะกุ่ยมะกุ่ยบ่ขอละมะกุ่ยมะกุ่ยมะกุ่ยเยแมเนเจอร์บ่แมเนเจอร์ฟงเสร็จแล้วชายเนี่ยตุ๊ยดีใจมั้ยเนาะดีใจมั้ยไอ้ลูกตะชิ้นเลิกกูเลยมะหอกอ๋อตะชิ้นต้วยสู่กูเลยมะหอกบ่มะหอกดีใจอะพรีชิเอทเลิกตาตุ๊ยจินตาดีใจมั้ยตุ๊ยบุตุ๊ยจินตาสกาပြောจินตา तू อาเป้จินตาบ่ तू ตะเกเรไจ้เลยสรเอาပြောจินตาเออไอ้เหล่าမျိုးไซมาขอเลยคอมพิวเตอร์ชินตุ้ยตุ้ยเลยชินไอ้เนี่ยเราตะเกเรก็เรามวยนี่อ่ะมัมมี่อ่ะเราเนี่ยมักุ้ยเนี่ยประถมอุส่งกูล่ะเรามวยนี่เรามวยนี่มาไอ้ประถมอุส่งกูไปแล้วดูยังตะโบจ๋าเลยเอตะชินนี่แหละยังโหไจ่เลยป่ะเนาะยังวันละตาเลยป่ะดิโลမျိုးอาร์ติสต์ปอล่ะไอ้อะไรမျိုးไอ้พี่รู้ชินทับเหมือนมูราก็ Facebook มา Facebook มาประถมอุส่งไอ้ลูกเราเอเวนยูไอ้ลูกว่าบ่เอเวนตินพี่แล้วดีเอเวนถั่วไปด้วยตัวยังကျေးဇူးတင်တယ်ဆိုတော့ပြောပြရကိုပြောပြဆုံးပြောပြတော့ဟိုကဟိုကပြောပြဆုံးဟိုကမယ်လိုဒီဝေါ်အဲမယ်လိုဒီဝေါ်ကိုပြောတော့မယ်လိုဒီဝေါ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုပြောကကြတော့အဲ့လို तू ဟိုက तू Facebook မှာပါကျွန်တော် Evan လေးနဲ့ကိုတင်ပြရဒီ Evan ကို तू အရန်သဘောကြကျွန်တော် तू အဲ့တော့ကျွန်တော်နဲ့ကိုပြောတီလဲမသိဘူးတခါမှလည်းမစုပ်ဘူးကိုပြောလုပ်ပြနောက်ဆုံးနောက်တစ်ယောက်ကကြတော့မချောစုခင်မချောစုခင်ကကြတော့အဲ့လိုကျွန်တော်ကိုလည်းအဲ့လိုဘာတချင်းလဲအမအပြင်မှာလည်းတွေ့တယ်မဟုတ်လည်းကြွေအဲ့လိုမျိုးတွေ့ပြီးတော့ငါပြောတယ်အရင်ကသဘောကျတယ်ဆိုတော့အကြောင်းပြီးလို့ရှိရင်ကြွတ်မချောစုကကျွန်တော်က perfect air ပါအဲ့လိုဆယ်ခွေဆယ်ခွေဝယ်ရနော်ကျွန်တော်စီရဝယ်ပြီးတော့အဲ့လိုမတ်တင်စာမော်တို့သူတငယ်ချင်းအကုန်လုံးလိုက်တယ်ဟဲ့ဒီကောင်လေးမတ်သူတို့အုပ်ရှိတယ်အဲ့ဟုတ်တယ်အဲ့လိုမျိုးအဲ့လိုကလုံးဝအဲ့လို support လုပ်တာအရှမ်းသဘောကျအရှမ်းမှအဲ့လိုကျွန်တော်လည်းအဲ့တော့ဆိုလို့ရှိရင်မချောစုကကျွန်တော်ကိုလဲလန်းကိုလဲရကျွန်တော်မှတ်မိအဲ့ pizza hut ဟို DC2 ပေးနာတယ် pizza hut ဆိုင်အောင်ကျွန်တော်အဲ့လိုကိုလီယိုကကိုလီတော့တူရဲ့တူလားမသိတော့တယ်ပေါ့အဒီယိုကတူအဲဒီပါပဲအဲဟုတ်တယ်ကိုလီယိုအိမ်မက်ဆောင်ပါလေအဲလီယိုကတဆင်ကျွန်တော်တွေ့ကျင်တယ်ဆိုင်ကိုအရင်သဘောကျတယ်အဲ့လိုဒီဇိုင်းဟတ်ဆိုင်မှာခေါ်တွေ့ပြီးတော့သူဟိုတချင်းလက်အပ်မှာပြီးတော့အဲ့လိုသူအရင်သဘောကျရဲ့ဆိုတော့အကြောင်းအဲဘန်ကိုလည်းသူအရင်ကြိုက်တယ်ဆိုတော့အကြောင်းပြောပြီးလို့ရှိရင်ကျွန်တော်အခုအဲဆဲဝေးမှာမာမင်းအကုန်လုံးလိုက်ပြီးတာသူပတ်စံလည်းပေးရတယ်အဲဆဲကိုတော့သူပတ်စံလည်းပေးတယ်သူဝယ်တာကွာရှင်းပြဝယ်ပြီးတော့သူတငယ်ချင်းသူအကုန်လိုက်ပေးတာဒီကောင်လေးအရင်ကောင်းလို့ဆိုပြီးတော့အဲ့လိုမျိုးလိုက်ပေးပြီးတော့အဲ့လိုမျိုးဟို shout out လေးလုပ်တယ်ပြီးလို့ရှိရင်အဲ့လိုတချင်းနဲ့အပ်တယ်ပြီးလို့ရှိရင်အဲ့လိုမျိုး तू အဲ့နေရာကျွန်တော်ဆိုလို့ရှိရင် pizza hut ကနေပြအိမ်မှလိုက်ပို့တာမချောစုခင်လမ်းမှလည်းအဲ့လိုမချောစုခင်ကအဲ့လိုလမ်းမှနော်ဟိုကတချင်းနေအဲ့လိုစူပြအဲ့လို तू အတန်ကြီးဆောင်းရမ်းခြင်းအဲ့လိုနေမို့အေးဟာအဲ့လိုဘာတော့ရေးချင်တာရေးချင်ရေးချင်သူတို့ရေနော်哦那前天前天前天哎多一啊撇啦莫不在啊别别哎多一呢退啦啊超子姐啊收你超子姐在没查哎好的哎好了哎在见到莫也少言轻扑克的 line 啊那白青边啊说啊等一下啊杀脱呢啊卡在嘛啊特青困呀啊不巴到了行都也输的 yes 特青困呀哎特青我拿个 nice 啦呗但是特青我没加了都在没加的卡了嘛啊ဒီကမိုင်းမလို့ကောင်းကောင်းအိုးလို့ဖြတ်တော့အဲ့လိုအဲ့လိုတကွာအဲ့လိုမင်းဖြတ်ပြဖြတ်ဖြတ်ဖြတ်အဲ့ဘာလဲမှာကိုယ်ကရှိုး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 ကျွန်တော်ပြိုင်ဖို့ရကျွန်တော်ကားရောက်ထိုင်ရအောင်တချင်းနေဖွင့်တချင်းနေဖွင့်အမအိုသေးအမအိုသေးဟဲ့အဲ့ဒီဘူးတဲ့အတန်းရအဲ့လိုတကားလုံးမှာအပြည့်ပဲဒီတိုင်းမဲ့သူကပုံမှန်တိုင်းဆိုနေရဗျာပုံမှန်တိုင်းအတန်းရအဲ့လိုတကားလုံးပြည့်ဟောလေးဆောက်အတန်းရမလိုက်တာဒီအစိမ်းမှာအဲ့လိုကျွန်တော်အဲ့တော့တကယ် show ကကျွန်တော်တို့အများကြီးဝေးတယ် show မှုတွေဆိုတာဒါပေမဲ့သူတို့အဲ့လိုဆိုပြချင်ဟောအတန်းဟိုအဲ့လိုအရေးကအဆိုတော်တွေရဲ့ stage ပေါ်မှာသူတို့ရဲ့ perform လုပ်နေတဲ့သူတို့ရဲ့ performance စွမ်းရည်อ่ะအဲ့ဒါပဲဟုတ်တယ်ဒီခေတ်မှာပေါ်လာတဲ့အဲ့လို
artist တော့အမြအရင်ကြီးကလဲချက်နေဘယ်တော့မှ live မပေးဘူး။ဘာလို့ဆိုသူတို့ကြီးကဒီပညာရတဲ့နောက်ကြရဒီပညာ mic ပြရတာကို sound system တွေ mic တွေမကောင်းတဲ့အချိန်မှာတော့မှသူတို့ကအဲ့ဒီ system တွေမကောင်းတဲ့ဂျာတွေက time ကိုရောက်အောင်ဖန်ပြီးအဲ့ time က quality ကို end ကိုရောက်အောင်သူတို့ရောက်အောင်ဆိုနိုင်ခဲ့တာ။အဲ့စကေးကြီးကဆောင်းရန်ခတ်ကျုံကြီးရတာ။တိလား။อ๋อมันผิดน่ะโหไอ้นี่อะไรมันผิดน่ะเออเต็นนามอนบอกว่าไลฟ์นี่มันสู่ราอีห่อมันนี่ตบอ่ะดีเต็นนามอนนี่อ่ะลงอ่ะชูสจนไอ้ตัวเดฟอลต์หลุดไปเลยตรุเอบาลิมาเต็นนามอนเองมาชอซุกิอ่ะมาส่งทีมมาเองมาเมยวินไปอ่ะมันตรุชูไอ้ตรงอ่ะเลยมาชอซุกิอ่ะจนเราไอ้โหลใช้ลาแกมารู้ซิเอซุกิอ่ะเผ็ดแผ่ตรงเผ็ดพี่แล้วตรุจนตัวแล้วไอ้ตรงอ่ะเลยไอ้โหลไม่เสร็จไปอ่ะกว่าอกงเนี่ยตีอ่ะมาเต็นนามอนเองมาส่งทีมมาอกงไม่เสร็จไปอ่ะอกงก็เลยจนอะพรีชิเอทไอ้ตรงอ่ะเลยตรุตะชิงไอ้โหลวินไปซุโลชิมาเต็นนามอนซุโลชิปฐมาซုံးသူစဆူပြီဆိုတဲ့အချိန်ပထမဆုံးစဆူပြီအချိန်မိုင်လေးကန်လိုက်ပြန်တယ်အဲ့ပထမဆုံး၄ပါပဲဖောင်းလို့ပြောလို့ရှိရင်အဲ့လိုအကုန်လုံးအဲ့ဟာကိုစောင့်နေတာတိလား stage မှာအဲ့လိုသူစဆူမဲ့အချိန်ကိုစောင့်တယ်သူတို့စပြီးတော့အဲ့လိုဖောင်းနေဆိုလိုက်ပြီဆိုအဲ့ဒါဘယ်တော့မှမလွယ်ဘူးအဲ့လိုလုံးဝ down ကျွန်တော်တချင်းနဲ့ကကြားတဲ့နှုတ်တိုင်းအပြင်မှာအဲ့လိုဖုံးဆိုဝင်သွားတာအဲ့လိုအဲ့တော့မှအဲ့လိုသူတို့ကအဲ့လိုသူတို့ဆိုပြီးတော့မှလက်ခုကစတည်တာတိလားအဲ့ဒါလဲချက်နေအထားငါပြောတင်နာမော်နဲ့အဲ့လေကျန်အဲ့ကွာကွာတာတကူလို့ရှိတယ်။ဘာဖြစ်လဲလေကျန်လေကျန်နှစ်ယောက်အဲ့တွေ့ကြရတာတပီယိုတကူရှိတယ်။အဲ့တင်နာမော်နဲ့လင်းလင်းနဲ့ဖြတ်တွေ့ကိုလေးနဲ့ဟုတ်တင်နာမော်တချင်ဧည့်သည်လင်းလင်းကဝင်းစိုးကြီးပါဖြတ်ကြောင်ကိုလေးလေးကတည်ရင်ကောင်းပါလေကောင်းပါမကောင်းဘူးမကောင်းဘူးမကောင်းဟာဒီစေးရလမကောင်ဟာဒီဟာတလောက်တော့ငါပြောတာဇီယာကြားတာတတိနိုင်ငံညင်းဟာရှင်းတာဗာတကားပြောလိုက်ဟုတ်တယ်ငါအဲ့လိုမျိုးလဲကြားတာကြားတာတက်ကြတာမစေးရင်းနဲ့မကောင်လို့ငါတို့ထင်ဟိုကောင်းတဲ့လူတွေကောင်းတဲ့လူထဲတဲ့ပြောရပါရပါငါပြရမယ်တိုင်ကလည်းမင်းမကောင်းလို့လည်းငါကောင်းတယ်ငါပြရတိုင်မကောင်းရင်ကောင်းတယ်ဒါဒီမိုကရေစီပါရပါမယ်လင်းလင်းကိုလင်းလင်းကငါစရုံးတာဒေါ်လာရရောဘာအောင်ငါအကုန်ကတစ်ခုလုံးကငါတော့ငါလင်းလင်းကကြိုက်ကျန်တာဟိုဆောင်းချင်ရမိုက်တော်ရမှာတကယ်လို့တော်ရမှာအမောနိုဘယ်နုကိတာပြည့်တဲ့ချိန်မှာတုံရတော့ပါငါဘယ်နုကိတာပြည့်တဲ့ချိန်မှာငါမကြိုက်ပါဘူးငါကြားရတဲ့သတင်းတွေတရားငါမကြိုက်ဘူးဟာနိုဘယ်နုငါပေါ်တာမဟုတ်လို့မဟုတ်ဘူးအဲ့လိုမျိုးအဲ့လိုကြီးပဲအဲ့လိုကြီးနိုင်ငံကြီးလို့တော့ငါမကြိုက်ဘူးဟာရှင်းရှင်းလေးပဲအဲ့တော့ကြီးနိုင်ငံကြီးမဟုတ်ပါဘူးအုပ်စုထားတော့မဟုတ်တာ music ကိတာပြောနေပါဆက်ဆက်မဆက်ဘူး okay ဒါပေမဲ့ music ကိတာပြောရတော့အဲ့တန်းနာမော်ရဲ့အဲ့ဒီအဲ့တဲ့အချိန်ဖြတ်ဆိုရခြင်းမှာအဲ့မှာလင်းလေးကဖြတ်ဖေးတာရှုပ်အဲ့တန်းနာမော်ကခီးတာလေးကတတ်တာအသေးသက်ဟာတတ်သွားရှုပ်လို့ရမလားတန်းနာမော်မင်းတို့ကဘာလို့ရှုံးရတင်နာမော်ရဲ့အိုင်ဒေါ်ကလည်းဟိုပါပဲနော်ဟုတ်ပါဘူးလင်းလင်းရဲ့အိုင်ဒေါ်ကအဲတဲမှာလည်းတင်နာမော်ပါတယ်နော်အဲ့မှာပြောရကျွန်တော်ငယ်ဘောကလည်းဆောင်းသဘောကျတာတင်နာမော်ပါအေးဘောတိုင်ငါပြောရမယ်ဘီယွန်စေးဖြစ်နိုင်တယ်ယင်းကြီးတော့မဟုတ်တော့ဘူးဘာလို့လဲဆိုတော့ငါတို့ကတင်နာမော်ကိုကြိုက်တယ်သိလားငါတို့တင်နာမော်ကဘီယွန်စေးဖြစ်နိုင်တယ်ငါပြောသိလားမချောစုခင်ဟုတ်ကဲ့အဲ့ကဲအဲ့တော့ပြီးတော့ထပ်လောက်ပါမယ်အဲ့ချောစုခင်ပြီးတော့နောက်ထပ်ပါညာမချောစုခင်ပြီးတော့မဟုတ်မချောစုခင်ပြီးတော့တချင်းလောက်တဲ့လူတွေကအဲ့လိုရှိရကွာအများကြီးဒါပေမဲ့အဲ့လိုပထမဆုံးပထမဆုံးကမိမိခင်ဆိုမကွေပြီးရင်အဖေ social media မှာကျွန်တော်ပထမဆုံးမြင်ဘူးလေကိုဖြိုးပြီးရင်မချောစုခင်မချောစုခင်ပြီးတော့မှကျွန်တော်သူတို့နဲ့ရှင်းပြရကွာကျွန်တော်အဲ့လိုဟိုးရက်ကွာဟိုးရက်ကွာအဲ့လိုဒီလားโอ้ยกว่าเนี่ยล่ะไอ้กอดังนั้นไอ้หลูจนปฐมาซงสะပြီးတော့ထီတွေ့ရဲ့เซเลบริตี้အနေနဲ့ပေါ့နော်အမှုပညာတမားတဲ့ပထမဆုံးထီတွေ့ရတာနီနီခင်ဇော်တို့ချောစုခင်တို့တည်ရမလားပြုပြပြဆောင်လို့တွေ့ရအချင်းမှာစောက်ရမ်းပြောတာလို့ဘာလို့ဆိုသူတို့ကအဲ့လိုဗျာတကယ်တချင်းလုံနိုင်တဲ့သူတကယ်လည်းဆိုနိုင်တယ်တကယ်ဆိုနိုင်တယ်တချင်းတော့မရေးနိုင်စီရဲမှာပဲကောင်းတဲ့လူတွေမဟုတ်ချင်ပါတိစီရဲမှာပဲကောင်းတဲ့လူမဟုတ်စတိတ်လည်းဒီတိုင်းပဲဆိုနိုင်ဆိုနိုင်အားမြင့်တယ်စောင်းရမ်းမြင့်တယ်အဲ့လိုလူတွေနဲ့တွေ့ရချင်းမှာဩငါရောက်သွားတဲ့အတိုင်းဝိုင်းကဩဒီ level မှာငါ့ကိုလက်ခံကြတာဆိုအောင်သိရမလားအဲ့ဒါကိုစခံတာ MV ကအဲ့လိုဘာနဲ့မှမလဲနိုင်အဲ့ချိန်မှာဟိုဘယ်လိုပြောကိုယ့်ကို confidence မရှိကျွန်တော်ပထမဆုံးလုပ်တဲ့ app ကခုနကပြောတယ်မယ်ပထမဆုံးလုပ်တဲ့ app ဖြစ်တဲ့အတွက်ခုနကလိုမိသားစုကြီးစားတွေစစ်တမ်းနေဘာမှမစဉ်းစားရဘူးအလွတ်ကြီးငါလုတ်ချင်တာငါကြိုက်တာဒီရောငါကြိုက်လို့ငါလုတ်တာဆိုရဲဟာအဲ့လိုလွှဲရတဲ့အချိန်မှာလူတွေကြိုက်ပါမလားလူတွေကြိုက်ပါမလားကြိုက်မလားမကြိုက်ပါမလားဆိုတာကအမှုပညာအတိုင်းဝိုင်းတစ်ခုကဒီလိုလူတွေကဖီရှင်းကြိုက်ရဟာယောချိုးသူခင်တို့ကကြိုက်ဟာဒီနေ့ကတော့ကကြိုက်ဟာအဲ့ချိန်မှာအော်ဒီလိုလူတွေကကြိုက်တာလားငါမျိုးစစ်ကိုတိတိအဲ့ချိန်မှာအော်โอเค
တက်တာအားတက်တာတိ motivation နဲ့ဖြစ်တယ်ကွာကြောင်ကြီးမှုနေရှိအဲ့တော့လေသူတို့ခြေဆွေးအများကြီးရှိပါတယ်မချောစုခင်တို့မကွေးလို့ဒီကိုပြေတော့နေတယ်အများကြီးကျွန်တော်အဲ့လိုအများကြီးချစ်ခင်နေတာအများကြီးလည်းကျွန်တော်သူတို့နဲ့ပတ်သက်လို့ရှိရင်ကျွန်တော်ဘာမှသိပြောလို့ပြောတာမရှိဘူးတော့တယ်ဖြစ်ရမယ်ကျွန်တော်ကတော့တကယ်စစ်မှန်ကလေးလူတွေပဲအဲ့လိုမျိုးခုနအဲ့ vocal နဲ့ပတ်သက်လို့ရှိရင်အဲ့ဒါကျွန်တော်အခုထိကိုကျွန်တော်ဟိုပါဘောကျဲရဆိုတာအဲ့ဒါကျွန်တော်အခုထိစင်ပေါ်မှာ stage performance ဆိုလို့ရှိရင်ကျွန်တော်အခုအများကြီးလဲ show လို့မလုပ်ပါသေးတယ်အဲ့တော့ကွာမေဒူရီတမားဘူဆိုတယ်တည်ရမလားဘာလို့ဆိုတော့ဟို stage ကြီးလေသူရဲ့ assistant အရာတွေရောကိုပြန်ကြားတဲ့ feedback တွေရောပြီးတော့အဲ့လိုကို show ရဲ့ pressure တွေကြောင့်အရာရောကိုရဲ့တကယ်လုံနိုင်တဲ့စစ်မှန်တဲ့ vocal ထုတ်နိုင်တဲ့အာမဖြစ်နိုင်သေးဘူးတည်လားဖြစ်တော့ခက်တယ်ဗျာဒီအမေဒီတမားဘူခက်တည်ရမလားကျွန်တော် key ဘာနေတည်ရမလားအဲ့လိုမျိုးကြီးရချင်းအဲ့ဒီမှာသူတို့ကကိုရှိမှာတတရလုတ်ပြသွားတယ်အကုန်လုံးသူတို့ရှိကျွန်တော်သွားကြည့်ရလေဟာအဲ့လိုလွယ်တာဆိုတော့တည်ရမလားလွယ်လား intro လေး၄ပါးလောက်ဝင်ပြီးလို့ရှိတယ်ဖုံးတို့ကောက်ထောက်ကနှုတ်လေးအဲ့လိုတဲတည်ရမလားတဲပြီးတော့တခန်းလုံးအဲ့လိုစာထောက်ရတယ်တည်ရမလားဟာကောင်းလိုက်တာတည်ရကိုကြည့်ရမဟုတ်အခုချိန်နေတယ်သူတို့အဲ့လိုဘားတွေမှာသူခါနေကွာဟုတ်တယ်အခုချိန်နေတယ်အကျန်ဒီတိုင်းပဲဟုတ်ကဲ့မဟုတ်ငါငါကနားထောင်မွေးတော့ကအဲ့ဒီသူတို့နဲ့သူတို့ကောင်းတဲ့အုပ်တွေအဲ့လိုသူတို့ privilege ပေးတဲ့လူတွေရှိအဲ့လိုနဲ့သူတို့တို့မျိုးပေါင်ပျော်ကြပါညာအချိန်မှလို့ဆိုတဲ့ချိန်ညာမြည်ပြီးကြားဘူးလေဦးကျင်သူကတော့နားမနာဘူးမိကလာကနားတော့ဘူးလားကိုသိန်းကောင်းတဲ့ဒိုးကူကူပါတော့မိကလာကျတော့ဘယ်ရောက်ခိုင်းစဘယ်ရောက်ပါလဲဒါလည်းလေလေဝါအခုမေးရအဲ့ဒီကလာကိုသိန်းကဘယ်ရောက်ပါလဲအခုကဘိုးငယ်ရောက်ပြောနေတယ်ဘယ်ရောက်ပါလဲဆိုပြရချင်းကိုပြောရတယ်အေးဘောအေးဘောအေးဘသူကြီးရဲ့ကိုယ်တည်းအဲ့ကိုတည်းကလည်းကိုကိုပါတော့ဘသူကြီးရဲ့ဒီအပြင်မှာနားမနာဘူးကျွန်တော်နားမနာဘူးဒီမှာနားမနာဘူးလို့ဟိုဟာမေးစီရောက်ကျဲတယ်မေးစီရောက်တကယ်ကျဲမေးစီစောက်ရမ်းကျဲအပြင်မှာနားထောင်ဘူးစီအောင်မလို့လားမေးစီစောက်ရမ်းကျဲတကယ်ကျဲမေးစီကိုကျွန်တော်ခဏခွာတာပါကျွန်တော်ခဏကြာတယ်ဟုတ်မေးစီစောက်ရမ်းကျဲအိမ်မှာမေးစီကျဲနေတယ်နားထောင်အောင်အဲ့လိုပြောမယ်ဆိုရင်အဲ့လိုကျေးဇူးတင်မယ်ဆိုရင်အများကြီးပါကိုစားတယ်မြန်ပြီးမှမဟုတ်ဘူးမင်းတို့မင်းတို့ဖြည့်ပြီးတိုင်းမှာပထမဆုံးကိုရံကုန်စားလာရဲ့ဟာတောက်ချောက်ဖြည့်တိုင်းမှာတော့အခုချိန်ကြီးတယ်မပြီးမှမဟုတ်ဘူးလို့မြန်တန်ဝိုင်းထဲမှာဆိုသူတို့အမြင်ရှိကျွန်တော်အခုလည်းဟိုပါအမြင်တန်းသူတို့ချိပါတယ်ရင်းရင်းတော့ကြီးရပြီရင်းရင်းချမ်းပါလေဆိုရင်ကျန်တာဟိုကျွန်တော်တို့အဲ့လိုကျွန်တော်အဲ့လိုအမြင်လက်လိုက်မေးရည်လားသူတို့တော့အဲ့တင်တော့တင်ပေးပါအဲ့လိုဟိုအရှိုးဆိုလို့ရှိရင် vocal register ထားတဲ့ပုံစံမှန်လို့လို့အဲ့ဒါအရေးကြီးတယ်။အဲဆိုတော့ကွရေးကြီးဖြည်းဖြည်းမှလို့ရှိလို့ရှိရင်အဲ့လိုဆက်စားခြင်း၄ငါးဖို့ဒီမှာဆွတ်ဆက်ပြီဆိုပြီးနောက်ပိုင်းနေအဲ့လိုအတန်ကြီးဖုံးလို့ကောက်အောင်ပါ။အဲ့ဒါ experience နဲ့ experience နဲ့သူတို့တွေ့ရတဲ့ဟာတွေအတွေ့အကြုံတွေပြောပြရင်ရှုံးဝတ်တပွဲတော့အဲ့လိုသူတို့အဲ့လိုမျိုးကကိုယ်ပိုင်လက်ရှိတော့နေလူတွေကအတုံတုံမှန်ကြီးမဟုတ်။အဓိကအဲ့လို melody ဆိုပဲသူအများတော့ကိုယ်ပိုင်လက်ရှိဆိုတာတည်ရမလားအပေါက်20 30လောက်ကိုစိုးဝါးတော့ပြင်းရမလား။ဒါထားလည်းမပြောက်ဘူးလို့ရှင်အဲ့ဒါကိုယ့်ရဲ့ vocal ကိုကောင်းကောင်းနားလေဘူးလို့ပြောတယ်ကျွန်တော်တို့ကအဲ့လောက်ထိမရသေးလို့ထင်တယ်ပြောတယ်အဲ့ဒါကြီးတော့သူတို့ကဆောင်းအသိင်ယူပါဘွေးချိဖက်တာတဲ့ဘာဟောကဲအလိုပဲစကားဝိုင်းလေးစကားဝိုင်းလေးရက်လိုက်ပါဘာလို့ရမလဲအဲ့တော့တနားရွေးရှိတယ်မဟုတ်လားအစောကြီး TV ရရက်လို့ရပြီမဟုတ်လေတကယ်တော့ဗျာကျွန်တော်ပြောတာအဲ့လိုမျိုးဟိုဟာကောင်းတယ်တော့မကြိုက်ဘူးလေဘာလို့ပြောတာဒါပေမဲ့အားလုံးကစိတ်ရင်းကောင်းကောင်းပါလေစိတ်ရင်းကောင်းပါလေကျွန်တော်ကထိုင်တဲ့လူတွေရယ်စိတ်ရင်းကောင်းကြပါလေဟာမဟုတ်ဒါစိတ်ရင်းကောင်းလို့လေဒါအကုန်လုံးအောင်မြင်ကျွန်တော်လည်းစိတ်ရင်းကောင်းလို့အကုန်လုံးစိတ်ရင်းကောင်းပါဟုတ်တယ်နော်စိတ်ထားလေးပဲပြောချင်တာလေနောက်ဆုံးပြောချင်တာစိတ်ရင်းကောင်းကောင်းစိတ်ထားလေးပဲကောင်းအောင်ထားစိတ်ထားဘုံမြဲမြတ်ထားစိတ်ထားဘုံမြဲမြတ်ထားဇူသားဂျူသားအောင်မြင်ပါအောင်မြင်ပါပါအခုကျွန်တော်လည်းဒီလိုနည်းနည်းနေရာလေးရောက်လို့ဆိုဒါစိတ်ထားကောင်းလို့မဟုတ်စိတ်ရင်းတော့မဟုတ်စိတ်ထားပြီလားစိတ်ရင်းစိတ်ရင်းတော့စိတ်ရင်းအရင်းကလည်းကောင်းအောင်ပဲအရင်းအရာအဖျားတွေပါအဲ့ကိစ္စမရှိဘူးအဖျားနဲ့လွယ်လို့ရဆိုးလို့အဖျားဆိုးလို့ရစိတ်ရင်းကောင်းမလို့ခိုင်းလက်ပေါက်လည်းရစိတ်ရင်းကိုဖြတ်ပြီးတော့ခိုင်းလက်ပေါက်ဆော်ဘောကြီးကိုစွတ်ထုတ်ပြီးတော့နောက်ဆုံးမှာစိတ်ရင်းလည်းကောင်းပြီစိတ်ရင်းကောင်းမလို့စင်းကောင်မဟုတ်ရမင်းခွန်မင်းကြိုက်တော့ခွန်မင်းရှာအကုန်လုံးဆောက်လို့ရတယ်အမေတို့စိတ်ရင်းကောင်းကောင်းတယ်မလူတွေကအရေးကြီးဆုံးပါလားစိတ်ထားပဲစိတ်ရင်းပဲဟုတ်ပါဒီ physical appearance ကြီးကဘာလို့ပြပြင်လို့ရတယ်ပတ်စံရှိစိတ်ရင်းပဲဒီစိတ်ကပြင်လို့မရဘူးစိတ်ရင်းကောင်းမလို့စိတ်ရင်းကောင်းမှုပဲမှာခြင်းပါတယ်ဗောအခုတော့အမေဒီဘော friend TV TV ရမှာရှိရပြည့်တယ်အကုန်လုံးစိတ်ရင်းကောင်းဖို့
တို့อ่ะတို့อ่ะတို့อ่ะတီဗီဆီးတွေလူတွေမှာကြတာတီဗီဆီးတွေမှာနေအကုန်လုံးเนาะစိတ်ရင်းကောင်းကြပုံချွေးကြီးအကွက်တွေကြိုက်ရှင်အဲ့ဘယ်ဟိုရပြောစိတ်ရင်းကောင်းပါမယိုင်းတာငါလုံးမှာဖြတ်ပူလာလားမဟုတ်ဖြတ်သွားတာမဟုတ်ဘူးဖြတ်မဟုတ်ဘူးမဟုတ်ဘူးဒါပေမဲ့အဲ့ဒါမဟုတ်အဲ့ဒါအမှန်တရားအမှန်တရားပဲအဲ့ဒါဖားရတယ်မဟုတ်အမှန်တရားဖားရတယ်ဆိုတော့အမှန်တရားပဲကိုအမြင်ကိုကိုယ့်ကိုပြောတယ်ပြီးကြောက်လို့ရှိရင်နောက်ထပ်အမြင်ပဲလေအဲ့ဒါလေဒီအမှန်ပဲသူ့အမြင်ပဲဟာအဲ့မင်းအမြင်ပေါ့ဟုတ်တယ်အမြင်ပဲလေဒါပြီးရောလေစိတ်ရင်းကောင်းတော့အဲ့လိုမှန်ပါလေငါလည်းလက်ခံနေစိတ်ရင်းကောင်းဟုတ်တယ်လေမဟုတ်ဒါအဲ့ဆောက်ဖို့ပြောတာမဟုတ်ဆောက်ဖို့ပြောတာကြောင့်မင်းကြီးတို့ဘာလို့လဲမတွေ့သေးဘူးဒီကောင်လည်းလာလို့ပြောနေတယ်မတွေ့သေးဘူးပေါ့တို့ရဲစရင်ကောင်းပါလေကျွန်တော် train နဲ့ပဲစကားပြောမယ်ရှာတော့ရောင်းတော့လည်းကြံသွားပြီမဟုတ်ငါပြောတယ် second generation လောက်ဖြစ်သွားတယ်အခု latest generation latest ဆိုတော့ Messi တို့ Messi တို့ Kplash တို့နဲ့မတွေ့သေးဘူးတော့စရင်ကောင်းလောက်ပါကောင်းတော့မှာကောင်းတော့မှာကောင်းတော့ဘာပြောမလဲဘာပြောမင်းတို့ယုံကြည်မင်းနေစိရင်ကောင်းလို့အဲ့တော့အောင်မြင်တယ်စိရင်ကောင်းဟာဟာစိရင်ကောင်းတဲ့ဘောဘူးလေဟုတ်တယ်ဟုတ်တယ်အော်ဗျာအော်ဗျာအော်ဗျာနဲ့အလိုစိတ်ရင်းကောင်းอ่ะမအဲ့လိုမဟုတ်အဲ့လိုမဟုတ်အဲ့လိုစိတ်ရင်းကောင်းတဲ့လူမှာပြန်အောင်ရင်တာအောင်ရင်တာတဲ့မဟုတ်စိတ်ရင်းကောင်းတဲ့စိတ်ရင်းကောင်းဝင်မယ်စိတ်ရှားတော့စိုးကျင်စိုးကျင်စိုးကျင်နေပါမျိုးမှန်လေဒါစိတ်ရှားရစိတ်ရင်းကောင်းလို့ဆိုမယ်အဲ့ကြောင့်မင်းမင်းဘယ်တော့စိုးပြတ်တတ်လဲဘာတွေပဲဖြစ်နေဖြစ်ဒီစိတ်ရင်းကောင်းတာဟုတ်မင်းကောင်းလို့မစိတ်ရင်းကောင်းစိတ်ရောင်းဖြစ်မှာပဲအောင်မြင်မှာပေါ့ပြပြတာငါတို့ကစိရင်ကောင်းလို့ပြောစိရင်မကောင်းလို့တက်ပြီးမဟုတ်ကြ။အေးဘေးရ။အဲ့ဒါသူပင်ကိုစိရင်။အေးမင်းမာတာဗော။မင်းအဲ့ဒါမင်းတွားပြီးပြောပြောလို့ပြောမဟုတ်။တချင်းကြီးပါကြောက်မင်းအာမင်းမကြောက်ဘူး။ဟုတ်ပြီမင်းမကြောက်ဘူး။ပေးလေးပေးလေးပြောလိုက်ပါ။သူစိရင်ကောင်းတယ်မင်းတွားပြောလို့တီဗီကြီးမှာတီဗီပရိုဂရမ်ပိတ်တယ်။ပေးလေးပေးလေးပေးလို့ပေးလေးပေးလို့ပေးလေးပေးလို့အစိုးရတော့လောကမှာစိရင်ကောင်းကအဓိကကျန်တာဘာမှစိရင်ကောင်းပဲပြောကြတာတချင်းတွေပါရင်းကြောင့်လုံးချင်တာလုံးလုံးချင်တာလုံးကျန်တာလုံးကွာမြင်ရမယ်ဒီကစိရင်ပဲစိရင်ပဲစိရင်ကောင်းတာတက်ပြီအောင်မြင်လေးပါဒါဒါပဲဒါလည်းပြီးသွားပြီသွား This is the way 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 This is the way